ကဲစားကြရအောင်ယနေ့သာသနာတော်နှစ်2558ခုနှစ်လူတော်ဟာခောစာတကရက်1386ခုနှစ်တော်ရဲလာဇန်14ရက်ခရစ်နှစ်2015ခုနှစ်နှစ်လပိုင်းနှစ်ရက်နေ့ညချမ်းချင်းရကတန်းဒေသကြီးမင်္ဂလာတောင်ညွန့်မြို့နယ်ကံတောင်ရက်ခွတ်ကိုဇက်လီလံညောင်နန်းနိဗ္ဗာန်သောဝတ်သင်ဓမ္မယောဤဥစား၌ဆင်းရဲခြင်းပါပူဇော်သောကိုဇက်လီလံနှင့်ဇီးဖြာလံမိသားစုများဤအကျဉ်20မြောက်ဆင်းရဲခြင်းပါပူဇော်သောဓမ္မသဘင်ဝင်ဟောကြားအပ်သောကိုတကနိကေဓမ္မဗဒ္ဒပါဠိတော်မှာဘုရားရှင်တော်မြတ်ဟောကြားတော်မူခဲ့သောသုမနာဒေဝီတထေသမီးရဲ့ဇဝတ္ထုကိုအခြေခံတာစာစဉ်ဟောကြားအပ်သောပြုံပြုံလေးနဲ့ထွက်နိုင်ပါစေအမိပေးသောတရားတော်ပရိသတ်ပါဠိယပြုံပြုံလေးနဲ့ထွက်နိုင်ပါစေလို့အမိပေးတဲ့တရားနဲ့ဓမ္မဒါနပြုပါမယ်ဒါကြောင့်တရားတော်ကိုမောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်တန်ခါတော်မြတ်တို့ရဲ့ဂုဏ်တော်များကိုတည်ကျူဖွဲ့ဆိုထားတဲ့ခါရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသဘင်ဖွဲ့ပါမယ်အာလုံသောဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ကလည်းပဲလုံလေးလေးကြီးမျက်လွားလေးလေးချတာတရားနာနေတဲ့အချိန်မှာတယ်လီဖုန်းများကိုပိတ်ထားပြီးတော့ငြိမ်ငြိမ်သက်သက်နဲ့နှာကြပူဇော်ကြရအောင်ဘုရားလာကေသမောဘနာဟိတယသဗ္ဗပါဏိနာသမောလောကေသမောဘန္နောဒုက္ခယသဗ္ဗပါဏိနာသံဃောလောကေသမောဘန္နောဘုံညာခိတံအနုတရံဣတိနာသစ္စာဝဇိနာဒုက္ခိတာဟောတုသာတဝဘုဒ္ဓအရဏသုဒယဝုဂိုင်းဒုနိုင်မမြင်ခောရမဖျားရှင်ကိုရောမြတ်ကြီးသည်သဗ္ဗာဒိနခသိမြစွာသတ္တဝါတို့ဤဟိတယလောကိလောကုတ္တရာနဖျာသောအစီအပွားအလုံးငါလောကိလူပြေနယလောကတအတွင်၌သမုပ္ပန္နောကောင်းစွာပသွေဘွင်ထောပေါ်ပေါတော်မူလာပါပြီဓမ္မောမလီရံဖောလီရံနိဗ္ဗာန်ပရိယဥစွာသောအမြတ်ထွန်ထားစေဝါသောတရားတော်မြတ်ကြီးသည်သဗ္ဗာဒိနခသိမြစွာသတ္တဝါတို့ဤဒုက္ခယကိုချမ်းသာဖို့ယစိတ်ချမ်းသာဖို့ယဒီဘဝချမ်းသာဖို့ယဘဝတန်ត្រာချမ်းသာဖို့
Logi lubjina yan logada adwinahai Tamopana gansvamadvi Vintampo bhakta mulavavi Tango makata liyao palata liyao swada Siyado ariyata gado mianindagwa Yakula jitimbo dangaro shimya baundo di Dhavapanina Anodara adumashi yala swada Bonya kida gongum yudu sai yudye jaya liyam yiga aungita pwe Logi lupye na yad logadra adwinai Tamopana gansvamadvi Vintampo bhakta mulavavi Idina disavasena idanoda potopyamye Homa svabhyo soyado vanama disasagaja Parita abhaudati Tukhita anare Pyaupya sivadalaya Seisa shrena Vapadata chanta Jensi jagodhi Mondo chijavasi gondati Nido kasa goi sejen, sei sejen Kose namaru i sejen, swado sejen Abhaudo maleke vija godi, hondo chijavasi godati Nivayasa adanu vadabhi, baranu vadabhi Tandabhi, dogadibhi, asasi gondho Magandho, bhiyabhavandho, malekiwi jagondhi Mondo chijabhasi gondhati Nito gasa manyoma me dago shenye Soye manau jaujya po sui ngujwe jendo male kimwija kondi hondo chijabhasi gondhati Hondo yako swadho disasagane bolo adho middhada shiwa dojya Achei majya gozi konga psiddho munahi java zigo dhati ฉันตาตะโลตัตตาตะโลถ่ายพี่รอท่านจ๋ามาปาเตยะเนี่ยโยมโยมลีเนี่ยถั่วไหนบาสิโยมบ่าว
Ida nandani misa nandani kada bonyo ubayata nandani bonyame kada ni nandani peyo nandani tukade kada Ida nandani misa nandani kada bonyo ubayata nandani Bonyami gadadi nandadi Piyo nandadi Tugadi gado Pekawi pridali Vachita chita mido Kada bonyo Kudo kamu Vyu gita de bhagoti Ida piso banoga Ilu bhavanai Nandadi Jida wamya wadapsiyababi Beza dama loloka ho namawanaile Nandadi nita jida wamya wadapsiyababi Uvayata nandadi bezo bandama lonadanto bawa mapsi Nita jida wamya wadapsiyababi Tobo galo diva wane namo wa namo wa lo nita jita wam yau kwe ya vare tobo go di Minga di po nyam chu se mye mye de kuto kamo go Kadan di au au mye mye ne yung nai ghe li vi Idi do se ne da wa kya si dwi do yue Nandadi nita jita wamya wadapsiyababi Mingadi tukadi kaumyade tukadi bawato Kado layau yadi chiwi Piyo alo alo nandadi nita jita wamya wadapsiyababi Idi do bhagava bhuno chaupata khen phyasin puramya jiti Aosaha garuna shidwa hamida apshin Mijyaro muge bhabi dhati Ida nandadi bisa nandadi kada bonyo ubayata nandadi Veda idhigada pali Poyiro yashinomya miya poyiro alodo tattava miya kadva Pago minyagira le soya Chuse mimyate kuto kaumbu miyago Yuki thare pogori Yanayde achudiyaku minge bale. Pridai velo bhogori yanayde. Pshuse mimyate kudo kamo go pyu pithare bhogori. Yo. Pyu pithare bhogo no. Pyu bho senzani da hoyala. Velo bhogo. Eri pyu pithare bhogori yanayde achudiyaku miyasaphiya. Kho aashi a. Hobi kita. Ia boleh di Bali ko telungnya, telungnya jemalu sembi me. Dobre daga Bali ni telung no lagi do soya me, soji me. Kata ponyo. Aini mana? Pula belum apa kena kamu. Nakul le. Kata ponyo soala dobre daga Bali jemalu biaya. Kuto kamu ko piupi thade pogo. Di bayar, yo. Lodiya beri nai, dana kamu kudo dakubo, biubi thabi bi, soi eribogo baloko. Kada pounya pogo lo kore, yo. Abi no, kudo dah main beri nai, piulem piusin, niemya de kudo dah main, eribu kudo biubi de pogo lai mo, pali lo baloko. Kata bonya bogo, beritai nasi. Tanah kamu kudogo, jumi thamesu, eri bogo go baloko. Tila kamu piyo, bawa nakamu piyo.
ဘာပဲဖြစ်ဖြစ်ဖြူစင်မြင့်မြတ်တဲ့ကုသိုလ်သာပြုတ်ပြီးထားရင်ယဟမဲဖြစ်ဖြစ်လူပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ကိုဘာလို့ခေါ်ကတ္တပုံညာပုဂ္ဂိုလ်ပရိသတ်ဒီကနေ့တို့တရားနာပရိသတ်တရားပွဲဗန္ဒညာမြောက်သုံးညာမြောက်ဒီညာပြီးရေစက်ချလို့ပြီးပါပြီဖွင့်တော့မယ်ပရိသတ်အောင်မြင်တော့မပြီးဘူးလားဒါဆိုရင်တို့ပရိသတ်တွေဒီကနေ့ညအောင်မြင်သွားတဲ့အချိန်မှာငါတို့ဒီအမျက်ဆုံးတရားအလူကြီးကို၃ညတိုင်တိုင်အောင်မြင်အောင်လုပ်နိုင်ခဲ့ပြီဆိုပြီးတော့တို့လည်းကတ္တပုံညာထဲမှာပါမသွားအောင်ပါသွားတယ်ဒါကြောင့်ပြိတ္တရေကတ္တပုံညာဆိုတာယဟမဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုကိုဖြူလဲဖြူစင်နေမြင့်လဲမြင့်မြတ်တယ်ဆိုရင်ကုသိုလ်ပြုတ်ပြီးထားရင်အဲ့ဒီဘုဂ်ကိုကတ္တပုံညာဘုဂ်ပဲဒါဆိုရင်ဒီကနေ့ညတို့တရားနာပြိတ္တအားလုံးအာပုဂ္ဂိုလ်ဒီဖြစ်ကတ္တပုံညာဒါဆိုရင်ပြိဿယကတ္တပုံညာကုသိုလ်ကံကိုပြုပြီးထားတဲ့ပုဂ္ဂိုလ်သည်ကတ္တပုံညာမိမိရဲ့ချွေးနီးစားများနဲ့မြတ်စွာဘုရားရှင်ရဲ့တရားတော်ကိုသုံးညတိုင်တိုင်အလိုကြီးပြီးခဲ့တဲ့အာလုံးသောတို့ဓမ္မဆွေတော်မျိုးတော်ပေါင်းတို့သည်ဣဒာပိစ္ဆုပန်လောကဤလူဘဝ၌နန္ဒတိနိတ္တจิตာဝံမြောက်ဝံသာဖြစ်ရပါပြီ။ဟောအကျိုးတရားကဒီလူဘဝပါပဲတဲ့။အဲ့ဒီကတ္တပုံညာပုဂ္ဂိုလ်များစိတ်ကလေးကိုကြည်လင်ပြီးတော့နိတ္တစိတ်ဝံမြောက်စိတ်လေးနဲ့အမြဲတမ်းကြည်နိုးဝင်ရတယ်။ပရိသတ်ရေကုသိုလ်ကောင်းမှုပြုပြီးတဲ့ပုဂ္ဂိုလ်ဒီဒီဘဝမှာတည်ကြပေါက်ရတဲ့အကျိုးသည်နှစ်သက်ကြည်လင်ပြီးတော့ဝမ်းမြောက်ရတဲ့စိတ်တည်းဖြစ်လားမဖြစ်လားဘာပဲဖြစ်ဖြစ်လေပရိသတ်မိမိပြုတဲ့ဒါနကုသိုလ်ဒီဓမ္မဒါနပဲဖြစ်ဖြစ်သွမ်းဒါနပဲဖြစ်ဖြစ်သင်္ကန်းဒါနပဲဖြစ်ဖြစ်ကျောင်းဒါနဘာကိုပဲဖြစ်ဖြစ်ဒါနဆိုတဲ့အရာအလုံးဒီမိမိရဲ့ချွေးနီးစာအလှူငွေလေးကိုမစွန်မဲနဲ့တဏှာကိုမဖြတ်ဖဲနဲ့ရောက်ပါမလားရှင်းစမ်းပရိသတ်နေဘူးမိုးရွာမချောင်းအရက်နေပေမချောင်းလူမျိုးစုံရဲ့မျက်နှာနဲ့လောဘတွေဒေါသတွေနဲ့မျက်နှာကြောတွေတင်းပြီးတော့ရအောင်ရှာခဲ့ရတဲ့ငွေကြေးလေးများသည်ဒီငွေကြေးတွေကိုအားလုံးစုပေါင်းပြီးတော့ရလာတာကနေ၃ညတိုင်တိုင်ရသော်ဘုရားရဲ့တရားတော်ကိုလူတွေရဲ့နားတွေကနေနှလုံးသားထဲအထိအုံနောက်ထဲအထိပရိသတ်ရဲ့ဝင်သွားအောင်လှူပေးနိုင်လိုက်တဲ့ဆိုတဲ့အလူကြီးကိုကိုရလိုက်ပြီဆိုတဲ့ကရှာတော့ကပင်ပန်းထားသမျှသည်ရလိုက်တဲ့ဟောဒီကုသိုလ်အကျိုးလေးတွေးလိုက်တာနဲ့တကယ်သာဖြူစင်တဲ့ကုသိုလ်သာမှန်ရင်ကျင့်တတ်လို့မရဘူး။ဝမ်းမြောက်လို့မရဘူးလား။ရတယ်ဒါပရိသတ်ရဲ့ဘေဒါနပဲဖြစ်ဖြစ်မိမိပြုကျင်တဲ့ကုသိုလ်လေးကဖြူလဲဖြူစင်တဲ့မြတ်တဲ့ကုသိုလ်လေးမှန်ရင်လူသားတိုင်းလူသားတိုင်းဟောဒီကုသိုလ်ရဲ့အကျိုးဝမ်းမြောက်ဝမ်းသာစိတ်ရလားမရလား။ရတယ်ဒီတော့ပရိသတ်ရဲ့ဘုံဘုံပြောချင်တာအဲ့ဒါပါ။ဒီကနေ့အမျက်ဆုံးတရားလူကြီးကိုအောင်မြင်အောင်လှူလိုက်တဲ့အချိန်မှာလမ်းသူလမ်းသားအချင်းချင်းလို့ဆိုတော်လည်းပဲတယောက်နဲ့တယောက်အမြင်မကြည်လင်တာတွေအပြောအဆင်မပြေတာတွေမျက်လုံးအကြည့်အဆင်မပြေတာတွေမရှိနိုင်ဘူးလားရှိကြရှိပါစေပရိသတ်ရေလူလူချင်းအလုံးလုံးရင်တော့နှခနှခရင်တွေ့တော့မပြောဘူးလားမျက်လုံးမျက်လုံးရင်တွေ့တော့မကြည့်ဘူးလားထားလိုက်ထားလိုက်ပရိသတ်ရေအကောင်းတွေကိုရွေးကြည့်ရင်မကောင်းတာတွေသည်ပယ်လို့မရဘူးစီပွားရေးလုပ်တာမှမဟုတ်ပဲကုသိုလ်ပြုတာပဲတခါတခါပြိသာရဲ့ကိုယ်အိမ်ကမိသားစု9ယောက်လောက်လေးရှိတာတော့ဘုန်းကြီးလေး9ပါးဆုံးကပ်ဖို့ဟိုဘက်ဟိုဘက်ကြောင်းပေးမယ်ဒီဘက်ကြောင်းပေးမယ်ညီရတာမရှိဘူးလားအများကြီးပဲအဲ့တော့ပြိသာရဲ့ကုသိုလ်ကောင်းမှုတစ်ခုပြုပြီးအဲ့ဒီအဆိုင်အခဲတွေကိုအခုလိုအခြေအနေရောက်ရင်အကုန်ဖြေလဲရတယ်ဩတို့လူတွေပဲပုထုဇဉ်ချင်းချင်းဖြစ်မှာပေါ့သူကလည်းသူဇန္ဒငါလည်းငါဇန္ဒဒီတော့ဓာရီအလုံးထားလိုက်တော့ဖယ်လိုက်တော့ငါတို့အောင်မြင်အောင်ပြုနိုင်ခဲ့ပြီဆိုတဲ့အတွင်းလေးတစ်ခုတွေးလိုက်ကိုပြုလိုက်တဲ့အဲ့ဒီကုသိုလ်ရဲ့အကျိုးဆက်ကိုကြည့်လိုက်တော့ကြီးစန်းပြိဿရေလူသိမ့်မရှိတဲ့ခွန်အားလေးနဲ့စုလိုက်တဲ့အလုံးဝင်ဒီလူပေါင်းများစွာကိုနားထဲမှာတရားအသိဉာဏ်တွေမပေးနိုင်ဘူးလားဝင်သွားတဲ့တရားတွေလက်တွေ့ကျင့်သွင်းရင်ဒီလူတွေစိတ်တွေငြိမ့်စေတဲ့တရားလားပူစေတဲ့တရားလားငြိမ့်စေတဲ့တရားကိုလှုံ့လိုက်နိုင်တဲ့အတွက်ကြောင့်ပြိဿရေအဲ့ဒါလေးတစ်ခုအာရုံပြလိုက်တာနဲ့ငါတို့အမျက်ဆုံးတရားအလူကြီးဒီနေ့အောင်းအောင်းမြင်းမြင်းလှူနိုင်ခဲ့ပြီလို့ကျေနပ်နိုင်ဟောဒီပရိသတ်အားလုံး
ကြည်သာဝမ်းမြောက်ဝမ်းသာဖြစ်ရမှာပါအဆိုင်ခဲ့တဲ့ရင်ထဲတိုင်းတော့ကိုကုတို့ကဘာဖြူစင်တဲ့အတွက်ကြောင့်ကိုပြောပါဒါဆိုရင်ပြောခြင်းဘာလို့ရမလဲဖြူရမင်းပြောခြင်းဘာဖြစ်ရမလဲပြောတော့ပြောခြင်းနဲ့လူတာကနှခမ်းဆူပုတ်နေကိုကအစိုးရတရားပရိသတ်ညနေမဲ့မနေဘူးလားအဲကြောင့်ပြောခြင်းဖြူပါတဲ့ ถ้าส่วนเดียวเนี่ยนะปริตตะแล้วส่วนไปดานะก้าวหมู่ปุตตะยัพพะก้าวนี่โตเมษวาพญาเนี่ยตาธนาท้องกาได้ดีနိုင်ငံมาฐานะโหลပြောไล่ตาเนี่ยจตุญมานักงานก็หลูยูดิอะหมายไม่หลูล่ะหลูไล่ตาปริตตะเนี่ยจตุญมานักงานนี่อั่นอาวะเสียวะตาธนาบักก็จิโรเลยท้องกาไล่ตาตะกาตะกมะบักก็จิโรเลยซินเยไล่ตาเนี่ยตุญญานักงานเนี่ยสายอลนซินเยบาตลอด ဆင်းရဲနေတဲ့အတိုင်းကပဲဆင်းရဲတဲ့ဂျာကတွေကပဲတန်ဝေကားတွေရနေလို့လားမသိဘူးဘုန်းကြီးတွေကတော့အချိန်တွေကောင်းနေတာဘာဖြစ်လို့လဲဆိုရင်ဗုဒ္ဓဘာသာရဲ့နှလုံးသားမှာကကရုဏာတတ်တဲ့စိတ်မေတ္တာထားတဲ့စိတ်သူများကိုအစဉ်ပြေစေခြင်းနဲ့စိတ်သက်တည်ပြင်နာမကင်းတာကဘာမှာရှိတဲ့ဘာသာတွေကြီးကျယ်ပြီးဘယ်ဘာသာကဘာတွေညာတွေလာပြောနေနေ ရင်ချင်းမှုအရာတယောက်နဲ့တယောက်အတူတွဲနေလို့ရအောင်အင်းဘာသာတိုင်းမှာတော့ကောင်းတဲ့အရာတွေအများကြီးရှိပါတယ်လို့သကလုံးလောက်အောင်သာပြောနေရတာပရိသတ်ကြီးတကယ်ပါလုံးဝရှိတဲ့ဘာသာတွေဗုဒ္ဓဘာသာရဲ့နိစနစ်ကိုသာအခြေခံပြီးယူကြည့်ပြောင်းလဲတယောက်ရံဖြစ်မှာမဖြစ်ဘူးပရိသတ်ကြီးဗုဒ္ဓဘာသာစလာတဲ့အခါတည်းတည်းကမေတ္တာတရားစေတနာတရားသဒ္ဓါတရားအကုန်လုံးကိုအခြေခံထားတာပရိသတ်ကြီးလာတဲ့ငါးပါ
အဲ့တော့ပြိတ္တေဘောဓဘာသာရဲ့နှလုံးသားကအစာရဲ့အဲ့ဒီဓက္ခဏ်ကြီးရှိနေတဲ့အခါကျတော့ကရုဏာတတ်ဆရာရှင်လည်းထုတ်ရပြန်ပြီမေတ္တာဓာတ်ဆရာရှင်တော့လည်းထုတ်ရပြန်ပြီစေတနာတွေထပ်တန်တော့လည်းထုတ်ရပြန်ပြီကြည်ညိုတော့လည်းထုတ်ရပြန်ပြီဒီတော့ထုတ်လိုက်တာဘောဓဘာသာရွှေမြန်မာနဲ့အထုတ်ကောင်းလိုက်တာတခုတော့ဝမ်းသာကြရတယ်ဒီကနေ့ကဘာမှာပြိတ္တေရဲ့ကျွတ်တော်မြန်မာနိုင်ငံရဲ့ပုံရိပ်ကိုပြက်စီးအောင်အမျိုးမျိုးလုပ်မနေဘူးကုလသမဂ္ဂဆိုတဲ့မရိကဘာမှာအားကိုးရမယ်ဆိုတဲ့နေရာကဗန်ကီမွန်းတို့တော်မှမြန်မာနိုင်ငံလာတာပြိဿရေဗုဒ္ဓဘာသာကိုတိတ်ကွတ်သွားတာလားမြောက်စားသွားတာဟမ်နေကွတ်သွားတာပြိဿရေဗုဒ္ဓဘာသာကိုမရှိတဲ့လောက်ဟာလေးနဲ့လာပြီးတော့အပြစ်ပြောသွားတာပြောချင်တာကကဘာပုံရည်ထဲမှာမြမပုံရည်ကိုပြိဿရေအယောင်ဆိုးသွားတာသို့တော်လေအံ့ဩစရာကောင်းတယ်ကဘာမှာရှိတဲ့လူတွေကပြိတ္တရေကိုယ့်တဲ့ဉာဏ်ကြီးတာများတယ်ဒီလူကမကောင်းဘူးပြောတဲ့ဟိုလူကမကောင်းဘူးလက်ယုံတာမဟုတ်ဘူးအေးပြိတ္တရေဒီလူကကောင်းကွက်ရှာတော့အဲ့အကောင်ပေါ်တာပဲနှစ်နှစ်ရှိသွားပြီဟောဘတတိကလည်းကုလသမဂ္ဂအဘောဝင်နိုင်ငံ135နိုင်ငံထဲမှာဘယ်နိုင်ငံကဒါနကောင်းမှုအများဆုံးပြုတဲ့နိုင်ငံလဲလို့စစ်တမ်းကောက်တာနိုင်ငံပေါင်း135နိုင်ငံတော့ပြိတ္တရေအဲ့ထဲမှာကျွတ်တော့မြန်မာနိုင်ငံကပထမရတယ်ဗျာဌာနကောင်းမှုပြုတဲ့နေရာမှာပါရတယ်ကျွတ်တို့နိုင်ငံကကောက်တာမဟုတ်ဘူးနော်အမေရိကန်ကကောက်တာတနိုင်ငံတကဘာလုံးကိုလှည့်မှွေနေတဲ့နိုင်ငံကကောက်တာတကယ်ကြတော့ပြိတ္တေနေလို့ရတယ်အဲ့ဒီပြီးခဲ့တဲ့တနေ့ကထပ်ကောက်တယ်ဒုတိယကြိမ်ကောက်တော့လည်းပြိတ္တေကျွတ်တို့မြန်မာနိုင်ငံဒီတကတော့တနိုင်ငံနဲ့မဟုတ်ဘူးဘယ်သူနဲ့သွားတွေ့လဲအမေရိကန်နိုင်ငံနဲ့တဲ့ပူးတွဲပထမ135နိုင်ငံမှာပူးတွဲပထမပြိတ္တေဘယ်နိုင်ငံနဲ့ရတယ်အမေရိကန်နိုင်ငံနဲ့ဘယ်အရာမှလဲဒါနကောင်းမှုအပြုတ်အများဆုံးနိုင်ငံထဲမှာဒီသတင်းရပြိတ္တရေတကဘာလုံးရှိတဲ့ channel တွေသတင်းတွေမှာအကုန်လုံးလဲပါသွားရမှာပြိတ္တရေတကယ်အမှန်တိုင်းသာယင်ထဲကိုဖောက်ကြည့်နိုင်မယ်ဆိုရင်ဒီလူတွေရဲ့မျက်လုံးစာကိုမြင်လိုက်တာနဲ့ပြုတ်ကျဲပြီးတော့အံ့ဩမသွားနိုင်ဘူးလားဟာမနေ့ကလည်းပဲမြန်မာနိုင်ငံကဒါနကောင်းမှုအများဆုံးနေအဒီနေ့လည်းအမေရိကန်နဲ့ပူးတွဲပထမနေအမေရိကန်နဲ့ပူးတွဲပထမရတာပူတော်ကောင်းသေးတယ်နှစ်နိုင်ငံကွန်ဖရင်လေးလုပ်ကြည့်နိုင်ရှင်ကြီးပြိတ္တေအမေရိကန်နိုင်ငံကကမ္ဘာအချမ်းသာဆုံးလားအဆင်းရဲဆုံးလားကမ္ဘာမှာအချမ်းသာဆုံးလို့ကြွေးကြော်တာတဲ့ထိတ်ဆုံးကနိုင်ငံနဲ့ကျွတ်တို့နိုင်ငံလည်းကြွေးကြော်လို့ရပါတယ်ကမ္ဘာမှာအဆင်းရဲဆုံးလားချမ်းသာဆုံးလားလုံးဝဖယ်မပြီးနိုင်ဘူးပြိတ္တေဟုတ်လားလုံးဝဖယ်မပြီးနိုင်ဘူးဒါမဲ့လို့အခုဆင်းရဲတွင်နေလွတ်ကင်းအောင်ဆိုပြီးတော့လှုပ်တော့လှုပ်နေတာပဲကြီးတော့ကြီးရတဲ့ချမ်းသာအောင်လှုပ်တာနဲ့သူများနိုင်ငံအတိုးနဲ့ပတ်စံချီးပြီးတော့ပြန်ပြီးတော့ချီးတာစတဲ့အကျွေးရတင်းနေအဲ့တော့ပြိဿရေပြောနေတာကကမ္ဘာမှာအဆင်းရဲဆုံးလို့
ောနေတဲ့ကျွတ်တို့နိုင်ငံနဲ့ကမ္ဘာမှာအချမ်းသာဆုံးတဲ့နိုင်ငံကဒါနကောင်းမှုအရာမှာပထမရတယ်ဆိုဒီသတင်းဖတ်လိုက်တဲ့တကမ္ဘာလုံးမျက်လုံးတွေမပြူးနိုင်ဘူးဟုတ်ပါပြီအချမ်းသာဆုံးနိုင်ငံကပထမရတာဘာစမ်းနေအစည်းအဝေးဆုံးနိုင်ငံကလူတွေကသူတို့တော့အစည်းအဝေးဆုံးဖြစ်နေပြီးတော့ဘာဖြစ်လို့ဒါနကောင်းမှုပေးတဲ့လှူတဲ့ကမ်းတဲ့နေရာမှာဘာလို့နံပါတ်1ရရတာလဲဆိုတဲ့အတွေးသူတို့မဝင်နိုင်ဘူးလားကြိုက်သလိုတွေးကြိုက်သလိုအဖြေရှာလူသားအချင်းချင်းပေါ်မှာမေတ္တာထားတတ်လွန်းလို့ကရုဏာတတ်တတ်လွန်းလို့စေတနာတွေတောင်းပုံရပုံကောင်းလွန်းလို့ဟုတ်လားမဟုတ်လားငါတို့ရဲ့ပြုတဲ့ကုသိုလ်ကံဒီဘဝနောင်မှာငါတို့ကိုကောင်းကျိုးတွေပြန်ပေးမှလို့ယုံကြည်တဲ့သဒ္ဓါတရားတွေကိုအခြေခံပြီးတော့ကျွတ်တို့တနိုင်ငံလုံးလှူနေတာမဟုတ်လားဒီတော့ဒီတဲ့နူးညံ့တဲ့ဘာသာရှိသေးလားပရိသတ်ကိုဘာသာတိုးတက်လာလို့ချင်းသူများဘာသာဝင်တွေကိုစောင့်ရှောက်ဖို့တဲ့သူများဘာသာဘလို့နှိကိုရမလဲလို့ချောင်းနေတဲ့ဘာသာတွေကြီးပဲဒါပြောရတယ်ဒါအတိုက်ခံပြောနေတာမဟုတ်ပရိသတ်ရေကျွန်တော်ဘာသာပရိသတ်ရေကိုဘာသာမဝင်လို့ချင်းသက်ဆိုပါလားဘာသာတိုင်းမှာပရိသတ်ရေသူတို့ဘာသာမကြည်ညိုရင်ပဲကျန်တဲ့လူတွေကအယူတွေဒိဋ္ဌိတွေပဲသူတို့ဘာလိုက်တက်ဖို့ပဲပရိသတ်ခေါ်တာတွေကြီးပဲကျွန်တော်ဘာသာမှာဟောတာတန်ဖိုးရှိတဲ့ဗရံများကိုပရိသတ်လက်ထဲမှာယင်ထဲထည့်ခွင့်ရထားတာဗုဒ္ဓဘာသာဖြစ်တယ်ဆိုတာအဲ့တော့ကိုယ့်ရဲ့ယင်ထဲကဗရံများကိုလေချက်ကြောင်နဲ့လှန်လှန်ကြည့်ပြီးတော့အထင်ကြီးမနေနဲ့ဘဝကပရိသတ်နေရရင်180 90 100တက်မပို့ဘူးဟုတ်တယ်မဟုတ်လားကိုရတဲ့ဘာသာလေးကိုတန်ဖိုးရှိရှိလေးအသုံးချသွားရင်အခုမြန်မာပြည်ပရိသတ်ရေတကဘာလုံးမှာဒါနကောင်းမှုမှာပထမဆိုတဲ့ဂုံတူးသည်ဗုဒ္ဓဘာသာအတွက်ဂုံယူစရာမကောင်းဘူးကောင်းပါလေဒါကြောင့်ဒါနကောင်းဖို့အရာမှာတော့သူကဒီတက်ကြည်ကြည်ဟောစရာလိုသေးလားမလိုတော့ပါဘူးကဲဟောဒီနန်းကြီးရောဒါနကောင်းမှုအာမကောင်းလားကောင်းတာပေါ့တပြည့်တပြည့်နဲ့မင်္ဂလာတောင်ညွတ်ဆိုဗုဒ္ဓဘာသာတရားရှိပေမဲ့အတော်ကျဲသွားတယ်ကျဲပြီးတော့အတော်နည်းမသွားဘူးလားဒါလည်းချနေတာလူမနေဘူးလားဆွမ်းလောင်းလည်းမပြည့်ဘူးဆွမ်းလောင်းလည်းမပြည့်ဘူးတရားပွဲလည်းမပြည့်ဘူးချနေတာပဲဟုတ်လားအဲ့ဒီမှာညင်ညွတ်ဖို့တော့လိုပါနေဟုတ်လားတယောက်တစ်ပေါက်သူလှုပ်တာငါအဆောင်ကြီးငါလှုပ်တာသူအဆောင်ကြီးကုညီဖို့မစိမ်းသာဘူးထောက်ကပ်ရှာပြီးတော့ဒီကောင်လေးပြောဖို့ပဲချောင်းမနေပါနဲ့တက်ကြီးလက်ကြီးလှုပ်စမ်းပါဟုတ်ပြီလားဒါဆိုရင်ပရိသတ်ရဲ့ဒါနကောင်းမှုအရာမှာတော့နံပါတ်1ဆွဲပြီဆိုတော့ရသော်ဘုရားကကုသိုလ်ဆိုတဲ့စကားလုံးရဲ့အောက်မှာဒါနလေးတစ်မျိုးလေးဟောခဲ့တာပြီးတော့ဘာဟောဟောဒီလားဒါဆိုဒါနာကောင်းမှုမှာတော့စစ်တမ်းကောင်းလိုက်တာဒုနိုင်ငံကပထမ2နှစ်ဆက်တိုက်တောင်ချန်ပီယံထိန်းထားနိုင်တယ်ဆိုတော့အခုအချိန်များကဲတီလာကောင်းမှုအကောင်းဆုံးနိုင်ငံဘယ်နိုင်ငံလဲလို့စစ်တမ်းကောင်းရင်ဒုပရိသတ်ဒုဘယ်နေရာလောက်မှာရှိမထင်ဘူးပထမဟာမလျှော်ဘူးရောင်းစီပဲโอเคลักษณะบ่ดาโกจริงๆโหดปฐมบาญุโตနိုင်ငံไอ้ปฐมတဲ့တော့มากันတော်လေးอ่ะနှစ်ပတ်ဟုတ်ဟုတ်ဟောဘကိုฉ่อจักပြီးတော့ဟုံးနေပြန်ဟုတ်လားแกပြိတ္တရေปฐมဆိုရင်ဘုံဘုံမေးမယ်เนาะทีละก้าวมุกุตุဘုံဘုံတော့อเมรันซောက်ดีอ่ะมั้ยจิตต้องดีอ่ะมั้ยไตขาพูบ่บ่ล่ะสิ220 90อ๋อตีเลยเนาะโอตาธุบาญุโตตองตีเลยဒါဆိုရင်ဒုပရိသတ်အမြင်နဲ့ဖြူနေရမယ်လုံနေရမယ်ခေါင်းကိုပစိုးထမင်းလို့မြင်းနေရမယ်သီလဘယ်နှပါးရှိဘယ်နှပါးငါးပါးဘုံဘုံတို့ဟာဘယ်နှပုတ်လောက်กว่าလဲအဲမနက်မှနှစ်ထွားရင်ဟလား222ခုกว่าမနေဘူးလားဟောกว่าနေတယ်အေးပါဟုတ်ပါပြီกว่าမှန်းသိရင်ရပါပြီဒါဆိုရင်ပရိသတ်ရေဌာနကောင်းမှုမှာပရိသတ်ရေကဘာမှာပထမဆုံး first နေရာကနေရှိနေသလိုပဲသီလလို့ပြောရင်ဒုတိယနာပရိသတ် challenge ခေါ်ရအောင်ကဲဒုပရိသတ်အဲ့ဒီရှိတဲ့၅ပါးလေးကိုယ့်ဟာကိုယ်ပြန်စဉ်းစားကြည့်စမ်းပြီးခဲ့တဲ့ရက်ဒီလဲစဉ်းစားဒီနေ့တွေလဲစဉ်းစားအဲ့ဒီ၅ပါးသီလ၅တနေ့တနေ့လုံလုံကြုံကြုံနဲ့အေးရတာများသလားမလုံတလုံနဲ့အေးရတာများလားလို့မှတ်ချက်လေးတင်ကြီးလိုက်ဟုတ်ပြီလေမလုံတလုံများလေအခုနကပြောတော့ဘယ်နှဘယ်နေရာမှာနေမှာပထမပဲဒါဆိုမလုံတလုံနေတဲ့မှာပထမလားပြိဿစဉ်းစားကြည့်တော့ဘယ်နှပါးရှိလဲဩ၅ပါး၅ပါးကိုခင်ဗျားတို့ကလုံကြုံကြုံကြုံလားမလုံတလုံပြိဿရေမလုံတလုံနေများရင်တော်သေးတယ်မလုံမလုံနေရောမပါနဲ့ဟုတ်လားဩ
ဒီဘောင်ကျုပ်အရင်တော့ဒီနားမှနေတော့ဟိုက်နားမှနေချဲထိုင်နေရှိတယ်ကျုပ်သိတယ်အခုနှလုံးတွေသုံးလုံးတွေထိုးသေးလားထိုးသေးလားမထိုးနဲ့တော့တကယ်မထိုးနဲ့မပြည့်လဲသေးလားခင်ဗျားတို့ရှိတယ်ငါးပါးတော့မလုံတလုံးဆိုရင်ထိုးကျင်တဲ့လောက်တို့မလုံမလုံပဲဖြစ်မှာဟုတ်လားအဲ့တော့မလုံမလုံပဲထိုးမနေနဲ့ဟုတ်လားအဲ့တော့ပရိသတ်ရေစဉ်းစားကြည့်ဒါနအရာမှလက်အလွန်သွတ်တဲ့ဘုရားဗုဒ္ဓဘာသာများသည်တိလာလို့ပြောလိုက်ရင်ဖះလဲဟောတာတာရှိပြီသားသောက်တီးရမှလဲ၅ပါးတယ်ပဲတိုးတော့အဲ့ဒီ၅ပါးလေးတော့တော်တော်များများပြိတ္တယမလုံတလုံများလားလုံလုံလုံများမလုံတလုံများလေကြည်စံပြိတ္တယတပြားမှမကုန်ရတဲ့အဲ့ဒီတိလာကြတော့တို့ပြိတ္တတခါတဲ့အိတ်ခါလေးပြန်တွေးလိုက်ရင်အမလီ၅ပါးတိတာလုံလိုက်တာဖြူစင်နေတာပဲလို့များကိုကိုကိုစင်ကျင်လို့တွေးရင်ဝမ်းမြောက်ဝမ်းသာဖြစ်ရမလားဝမ်းနေရမလုံးတလုံးလေးပဲတွေ့တွေ့နေတဲ့အခါကျတော့အင်းငါဒီနေ့လည်းမလုံးဒုက္ခပဲ။ဟောကိုယ့်အကုန်ပြိတ္တရေဘယ်သူမှဘာမှမလုံးရမယ်လေဆင်းရဲမနေဘူးလေ။ကဲကိုယ်မလုံးတော့ပြိတ္တရေအားရှိအောင်ဆိုပြီးအင်းအလူတွေကိုတော့လိုက်ပြီးဟဲ့နင်ရောပြနေတော့မလုံးတလုံးလားလုံလုံးလုံလားလို့မေးကြည့်တော့သူတို့ကဘာပြောလဲ။ပြိတ္တရေအကုန်လုံးခေါင်းနေကြီးခါနေမှာဟုတ်လား။အဲ့တော့ပြိတ္တရေတအိမ်လုံးမေးလိုက်တော့လေမလုံးတလုံးများတော့အားမလျှော့နိုင်ဘူး။ဘုရားခေါင်းနမ်းမိကြီးဝရဏဒါလေးရတယ်ဟဲ့အမတို့တော်ဒီနေ့မလုံတလုံဟင်းနေနောဆိုဘာပြောမလဲညနေကျော်နေအဲ့ဒါနေမေးကြတာဘာကိစ္စနေငါ့အောင်မေးတာပရိသတ်တွေတောက်တောင်းတိုးလေအဲ့တော့ပရိသတ်ကြီးဘုံဘုံပြောချင်တာကဒါနာကောင်းမှုအရာမှာပြန်တွင်းရင်တစ်သက်ကြည်သာဝမ်းမြောက်ရတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့သီလကောင်းမှုမှာလည်းဖြစ်ဖို့မလိုဘူးလားလို့တယ်ဒါဆိုရင်သီလကောင်းမှုဖြစ်ဖို့ဆိုရင်ပရိသတ်ကြီးပြောတော့တာ၅ပါးလက်၅ချောင်းချိုးရတယ်တကယ်တမ်းကတော့သီလဆိုတာကာယကံနဲ့လွန်ကျူးမှာကိုတတိလေးကပ်ပရိလေးအုပ်ထိန်းဝစီကံနဲ့လွန်ကျူးမှာကိုတတိလေးကပ်ပရိလေးအုပ်ပြီးထိန်းလိုက်ရင်ဒီကာယကံနဲ့ဝစီကံနှစ်ခုလေးမှာတတိကပ်လိုက်တာနဲ့သီလ၅ပါးလုံးလုံမသွားဘူးလားအခုမလုံတာဒီပရိသတ်ကြီးတတိကပ်လို့လားတတိကင်းလို့လားဟောဒါဆိုရင်ပရိသတ်ကြီးမိမိရဲ့စိတ်ထဲမှာကုသိုလ်ရဲ့ကောင်းကျိုးကဒီဘဝလဲဝမ်းမြောက်ရတယ်မဝမ်းမြောက်ရဘူးဒီဘဝသေသွားရင်လည်းပြိတ္တရင်မသေသေးပေမဲ့လို့နောင်ဘဝဆိုတာမရောက်သေးပေမဲ့အိုးငါမှဒီလောက်ရှိတဲ့ဖြူစင်တဲ့ကုသိုလ်တွေကငါ့ကိုလူချမ်းသာနတ်ချမ်းသာရမှာပေါ့လို့နောင်ဘဝအထီတော်ကြိုပြီးတော့ဝမ်းသာလို့မရဘူးမသေသေးဘူးနော်မသေသေးပေမဲ့ကိုယ့်ကုသိုလ်ရဲ့စွမ်းအားဖြင့်ကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ဗုဒ္ဓဘာသာဖြစ်တဲ့အတွက်ကုသိုလ်ကောင်းမှုပြုသူတိုင်းဒီလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာမရဘူးအကုသိုလ်ပြုသူတိုင်းဒီအပင်၄ပါးလို့ခေါ်တဲ့ငရေတိရိစ္ဆာန်ပြိတ္တာအသူရကေရောက်နိုင်လားမရောက်နိုင်ဒါဆိုရင်ကိုကဒီယုံကြည်မှုကိုအသက်ရှင်စဉ်ကလေးကရှိတဲ့အတိုင်းနဲ့ကုသိုလ်ကိုပြုထားတဲ့အတွက်မတည်သေးပေမဲ့ဘုံငါတည်နေခြင်းတည်ငါတည်ရင်တော့ဒီကုသိုလ်စွမ်းအားနဲ့ကောင်းတဲ့သုကတိဘဝရမှာပဲဆိုတဲ့ယုံကြည်စိတ်ဒီတည်မဲ့ဘဝအတွက်ကျော် point နဲ့ဝမ်းသာလို့မရဘူး။ဟောဒါဆိုရင်ပြိဿရေဒီသီလလေးများကျူလိုက်ရင်ဒီသီလရဲ့စွာသည်ဒီဘဝနောင်ဘဝနှစ်ဘဝလုံးတွေးလိုက်တိုင်းမှာဘာဖြစ်လဲ။ဝမ်းမြောက်ရတယ်။ဒါကြောင့်သီလနဲ့ပတ်သက်တဲ့ကုသိုလ်လေးနဲ့ပြုပြီးသားပုံကိုဖြစ်ဖို့မလိုဘူးလား။ဟောဒါဆိုရင်ဒီထဲမှာတချို့လဲ၅ပါးသီလ၈ပါးသီလကိုအမြဲလုံအောင်ထိနေပုံကိုမပါဘူးလား။ပါတဲ့ပုံကိုယ်တွေကလည်းအဲ့ဒီစိတ်ကလေးနဲ့ကြည်နူးနေအောင်ဆက်လုပ်ထားမပါသေးတဲ့ပုံကိုယ်တွေကလည်းရုပ်နဲ့နံကာယကံနဲ့ဝစီကံမှာတတိကပ်ဖြူစင်တဲ့အကျင့်သီလမြတ်ကိုရအောင်ယူရင်နှစ်ဆင့်တော့ကောင်းကောင်းလေးမပိုင်နိုင်ဘူးလားဟောကတ္တဘုံညောဌာနကောင်းမှုကုသိုလ်နဲ့သီလကောင်းမှုကုသိုလ်ကိုပြုပြီးထားတဲ့ပုံကိုယ်သည်အဲ့ဒီလိုလေးများဆိုရင်အဲ့တဲ့ကိုပါတော့မကောင်းဘူးလားအေးဒါကြောင့်ဒါနပြီးတော့သီလသီလပြီးတော့ဘာဝနာကဲပြိဿယနံပါတ်3ဖြစ်တဲ့ဘာဝနာကြတော့ပွားပြီးတာပုဂ္ဂိုလ်များလားပွားမလို့စဉ်းစားနေတဲ့ပုဂ္ဂိုလ်အများလားကဲပြိဿယနေ့စဉ်ဘဝမှာဒါနရင်သီလရင်ဘာဝနာရင်ဘာအလုပ်ဖြစ်ဆုံးဒါနသီလဆိုရင်နည်းနည်းလေးဤမသွားဘူးလားဘာဝနာဆိုရင်ပြိတ္တရေပွားများတဲ့ပုံပုံများလားမပွားများတဲ့ပုံပုံများလားမ
မွားများတဲ့ပုံကများတယ်ဘာဖြစ်လို့လဲဟင်ကပြောပါအောင်ဘာဖြစ်လို့မပွားများဖြစ်တာအဲ့ဒါလေးကို source ကိုရှာခြင်းလို့ပါဘုံဘုံကတရားပြတဲ့ဘုံကြီးအပြင်မှာသာကလေးလူကြီးနားလေလို့ရအောင်တုတ်တန်နေခေါ်တာရေးတာပါဆိုရင်ဝိပဿနာတရားပဲခေါ်တာကဲဘုံဘုံကတရားပြတဲ့ဘုံကြီးဆိုသိခြင်းနဲ့ဘာဖြစ်လို့မပွားများဖြစ်တာဟမ်ဒကာကြီးတွေဒကာမကြီးတွေရှေ့ရှေ့ရဒကာမကြီးတွေဒကာကြီးတွေအရင်ပြောကြဲကြဲပြောတော့လီမြ мян ထိပေါက်ပါစီကဲဘာဖြစ်လို့မပွားများလဲမအားလို့ပါဖေဟုတ်ပြီယေရှုတေပါတယ်ဖြည့်တယ်ဆိုရပါပြီကဲဒီဘက်ကလည်းသူတို့မမီလို့စိတ်ကောင်းတယ်ပြောမယ်မင်းပြောဘာဖြစ်လို့အာမထုတ်ဖြစ်တာလဲနေကလေးကဘေးတိုက်မပြောဘူးသူတို့နေကလေးကဘေးတိုက်နေတာမပြောဘူးပိဒါရင်ဒီဘက်ကအော်တယ်မအားလို့ပါတဲ့ဟုတ်လားကဲဒီဘက်ကလူတွေအောင်ပါပြီလို့အမအားလို့ပဲဟောဘုံဘုံမေးကြည့်ပါဘုံဘုံအားလို့လားအော်တာလားမအားပဲနဲ့လားဟောတာလားမင်းဟောဘုန်းကြီးကတော့မအားပဲနဲ့လားအဲ့တဲ့မီးဖို့ကောင်းတာလေးကိုမနှက်ဖန်ပြောလိုက်အောင်မနှက်ဖန်ကြရင်လေပေါ့ပဲနဲ့ဖလာဆောက်တော့လောက်ရည်သွားဘယ်သွားမလဲဆိုရင်ရေဝေးသုတ်တံခိတ်ပေါက်ကိုသွားဘယ်လိုလဲအမအာသုဘယင်နေဝင်လိုက်ဟုတ်ခဏတာဒီမသားအားလို့သေးတာလားမအားပဲသေးသွားတာလားပြောစမ်းပါဗျာဟဟအားလို့သေးတယ်မသားရှိရင်မှတ်ပြီးကျုပ်စီလာပြီးတော့တယောက်ကိုတသိန်းတာထုတ်ပြိတ္တရေနေတိုင်းသေနေတယ်လို့မရှိဘူးလားအားလို့သေးတာလားမအားပဲနဲ့သေးတာဟောမအားပဲနဲ့သေးဒုပရိသာဟုတ်ကဲ့အားမသေးမှလားမအားပဲနဲ့ဟောသေးတာကြတော့မအားပဲနဲ့သေးရမှာအာထုတ်ပါဆိုတော့မအားသေးတော့ဟောပြိတ္တရေကြည့်ဒါနာကောင်းမှုပြုပြီဆိုရင်အခုဒီတရားပွဲပဲကြည့်လိုက်တို့ပြိတ္တနိုင်ရနိုင်ရအလုံွေလေးတွေပေါင်းပြီးမှဒီပွဲကြီးဖြစ်အောင်မလုပ်ရအောင်ဒါနလို့ပြောလိုက်တာနဲ့လူစရာအလုံွေမရှိဘဲနဲ့ဖြစ်မလားဟောရှိဖို့လိုတယ်သီလလို့ပြောလိုက်တာနဲ့ပြိတ္တရေကာယကံဝစီကံမရှောင်ခြင်းပဲနဲ့ဒီသီလဖြူမလားရှောင်ဖို့လိုတယ်နံပါတ်1ဒါနရှိဖို့လိုတယ်နံပါတ်2ရှောင်ဖို့လိုတယ်အဲဒီမှာသမထဘာဝနာထဲနိုင်ပြည်တိုင်းသမထဘာဝနာဆိုလဲကိုပွားမဲ့ခုံတော်လေးတွေကမ္မထာလေးတွေတည်နေဖို့ရနေဖို့ရွတ်တက်ဖို့မလိုဘူးလားအဲသမထဘာဝနာဆိုရင်လည်းရဖို့လိုတယ်နံပါတ်1ရှိရမယ်နံပါတ်2ရှောင်ရမယ်နံပါတ်3ရရမယ်ကဲဝိပဿနာတရားကြတော့ပြည်တိုင်းရှိဖို့လိုလားဒုပရိသပတ်စံမရှိလို့ဆိုရုပ်နာခန္ဓာကြီးရှိမနေဘူးလားဟာရှောင်စရာလိုလားရွတ်စရာလိုလားတရားရှာဗါလဲအဲ့ဘယ်သူပြောတာလဲတရားရှာကိုမှတွေ့တယ်သိတယ်ဟောဟုတ်ပြီဘယ်သူကိုမှလဲဟောကိုကိုမှဒါလည်းသိတယ်ဟောတရားရှာကိုမှတွေ့ဆိုတာလည်းသိတယ်ဘယ်သူကိုမှလဲကိုကိုမှဆိုတာလည်းသိတယ်ဟောအဲ့ဒါကိုခင်ဗျားတို့ကဘာဖြစ်လို့အမတို့ဖြစ်တာလဲလာအောင်မယ်ဘာဖြစ်လို့မအားလို့အေးပရိသတ်ကြီးဘာမှမလီနဲ့ဘာမှမလီနဲ့အနစ်ချုပ်လိုက်ရင်ပရိသတ်ကြီးနံပါတ်1 reason လေးပြောမယ်ပြင်းလို့ဟုတ်လားမဟုတ်လားအမလီပြင်းလို့ပါရှောက်ပြောမလီပါနဲ့မအားလို့ဆိုသူတို့အားကျင်ကိုရီးယားကိုတခွေမဟုတ်သုံးခွေလောက်ဆက်တိုက်ကြည့်တယ်ကဲအားတော့မအားဘူးလားတရားအားထုတ်ပါဆိုတော့မလီမအားလို့ဒါကမအားလို့တချို့ကမအားလို့အာမထုတ်ဘူးလို့ပြောတာအမှားတော့ဘာမှမဟုတ်ဘူးဘာဖြစ်လို့ပြင်းလို့တချို့ကပြင်းလို့မဟုတ်ဘူးတရားရှာကိုမာတွေ့ဘသူကိုအဲ့ဒါဘုန်းကြီးကိုရှောက်တာလေသူတို့ပဲဓမ္မကြီးတွေတရားရှာပင်မတွေ့ကိုမာပါဗျာကိုမာပဲရှိပါလေဗျာသိပါလေဗျာဟဲ့ဘသူကိုလဲကိုကိုမာပါပဲဗျာသူတို့ပဲပြောတာအဲ့ဒါခင်ဗျားတို့ဘာလို့ကိုကိုမာမရှာတာလဲအပြည့်ရှင်းတဲ့ပရိသတ်ရေဟောဒီမှာဘုန်းကြီးကတရားများ7နာရီလောက်မှသိင်ကြီးခင်ဗျားတို့အိမ်ပြန်ရောက်လို့အိမ်ကဒကာကြီးတွေများမရှိရင်စိတ်တည်ငင်းနေလားဟဲ့ဆက်တနာကြီးထုတ်ပြီနေပြီပြမလာသေးဘူးလားဒီဟုတ်နေတယ်မလာသေးဘူးလေနေပြီတော့အကြည့်ချိုးချိုးနေတာငါသိတယ်ဒါဂစ်တီဗီရောင်းနေငါနာအဲ့တော့ပြည်သားရေတယ်လီဖုန်းတွေကအခုလက်ထဲမှာမပေါ်ဘူးလားပိဇာဖုန်းပြည်သားနေကိုကိုဘယ်ရောက်နေသူများတော့တရားဝဲတော့ဆက်တနာကြီးမလာမလိုင်းတော့တော့ကိုကိုဟာပြည်သားရေအာမဘောခင်ဗျားတို့တရားရှာကိုမာတွေ့ကိုကိုမာရှာဆိုကိုကိုမာမရှာအဲကိုကိုမာပဲလိုက်ရှာတယ်ဘယ်မှာရှာနေလဲအဲကိုကိုမာရှာနေတဲ့ဒကမကြီးအများကြီးဟာလားအဲ့တော့ကိုကိုမာရှာတော့တရားတွေ့လာ
อ่าด้วยเนี่ยปยัตนาเว้ด้วยนี่ล่ะเว้ยหรอเอ้อกูโกมาไม่ชาเนี่ยเตียชิเป็นมาชาไม่ได้กูโกมาชาปริไตยเปล่าจินน่ะก็บวชตะคู่ขันธ์ตะคู่กูเว้ဖြစ်ๆตูเว้ဖြစ်ๆบวชเหล่านี้เนี่ยมาบลาวเว้อตุณีจินเนี่ยตันย้อเซินนี่เนี่ยณีจินณีจินตะนี่พ่อนี่တော့อาหารตูอิญลาโกอิญลาน่ะไม่ได้ล่ะตะนี่บาขึ้นมาตีมาเว้ยปริไตย ဘဝတခုပြိတ္တိတရားမယ်ဆိုတဲ့သဘောတရားဒီဘလောက်အားတယ်လို့ဖြစ်ဖြစ်သိနေတာမသိဘူးသို့တော့ဖဲအခြေဆိုတာသိတယ်ဖဲအခြေဆိုတာလည်းမသိဘူးတရားမှာဆိုတာလည်းသိတယ်ဆိုရင်ကျမ်းမာရေးကောင်းတော့တတိကောင်းတော့ဟောတဲ့တရားကိုနာနာနေတဲ့တရားကိုမှတ်နိုင်တော့မှတ်တဲ့တရားကိုလက်တွေ့ကျင့်နိုင်တော့အခြေအနေလေးမှာပြိတ္တိရဲ့အဲ့ဒီဘာဝနာတရားဖဲအိမ်မှမသွားပဲနဲ့ကြိုက်တဲ့နေရာမှာမှတ်လို့ရတာယူ
ုံးကဒီလူအားလုံးငိုပြီးတော့ထွက်လာတာလားကြီးပြီးတော့ထွက်လာကိုငိုတဲ့အတန်တာပရိသတ်ရေမကြားခဲ့ရတာဒီကနေ့မွေးတဲ့ကလေးတိုင်းဘလို့ထွက်လဲဘလို့ငိုလဲဟောဝဲဟောဝဲဆိုတာလေးတော့သိတယ်နော်ဟင်ဟောပါပြီဥဝဲဆိုတဲ့ငိုတာလေးတော့သိသေးတယ်ဆိုရင်ပရိသတ်ရေလောကကြီးနဲ့လူဘဝနဲ့ရောက်လာတော့ကငိုတန်နဲ့ဝင်လာတာမဆမ်းပါဘူးအားလုံးမငိုခဲ့ဘူးလားသို့တော်ပရိသတ်ရေဖျားစစ်ရဲ့သာသနာအစစ်မှာတရားစစ်တွေဒီလောက်ထွန်းကားပြီးတော့နာကျင်သလားအောင်မလီစကိုင်းတကနာမလားမြဝရိယနာမလားမြမသာနာမလား DVD ခွင်နဲ့နာမလားအိရှိထွက်နာမလားပေါ့ရဲ့နာမလားပလက်လမ်းမလားငုတ်တုံနာမလားအခုနာလို့မရဘူးနာတဲ့တရားလေဒီလောက်ခက်စားပြီးတော့နာတဲ့တဲမှာလက်တွေ့ကျင့်သုံးစရာဝိပဿနာအလုပ်ပြီးတော့မပါဘူးပြိဿရေဖျားစစ်သာသနာနဲ့တွေ့တယ်တရားစစ်ထွန်းကားတဲ့အချိန်မှာလူဖြစ်တယ်ရိတ်တာလည်းပေါ်လိုက်တာဤစနစ်အစုံအာထုတ်ဖို့စီမံပေးထားပါရဲ့ကင်းနေပြိတယ်ဝိပဿနာတရားအာမထုတ်ပင်နဲ့တေဃာနီးမှချုပ်ခါရွတ်ငါနဲ့ငိုခါညီးခါတည်သွမ်းရမယ်ဆိုရင်အငုံနဲ့စခဲ့တဲ့ဒီဘဝအငုံနဲ့ပဲပြန်ထွက်သွားရင်ဘယ်သူရှုံးလဲရှုံးတာပေါ့ပြိတယ်အကယ်၍ဒုပြိတကအိရန်တို့ဆော်ရီတို့အစ္စလာမ်နိုင်ငံမှာဝိပဿနာမရှိတဲ့နေရာမှာလူဖြစ်နေတာဆိုရင်လက်ခံဝိပဿနာတရားတွေဒီလောက်ထွန်းကားပြီးတော့ဒါနာလေးနဲ့ပဲအိမ်ကြီးဘုန်းကြီးကြွားလာခဏရက်ပါအောင်ဖះပြောသေးလို့နဲ့ဆရာလေးတွေကြွားလာခဏရက်ပါအောင်ဖះဆံလေးဇွန်လေးနဲ့လောင်းလိုက်ဒီလောက်လေးနဲ့ပဲကိုယ့်ကိုယ်ကိုပြည့်နှက်မင်းနေပဲဆိုပြိတ္တကြီးအဲ့ဒီကုသိုလ်မျိုးတနိုင်ငံလုံးမရဘူးလားရှိတယ်ပြီးတော့ဖះစစ်တရားစစ်သံဃာစစ်တွေနဲ့တွေ့တဲ့အချိန်ကိုယ့်ရဲ့ဘဝတန်ត្រာမှာထွက်သွားတဲ့အချိန်ပြုံးပြုံးလေးနဲ့ထွက်ခွာနိုင်ဖို့ရန်အတွက်အရေးအကြီးဆုံးကတော့ဒုပြိတ္တภาวนาအောင်ဝင်းကြီးနဲ့ပြုံးနိုင်ဖို့လိုတယ်မလိုဘူးလားဒါကြောင့်တရားလေးတော့အာထုတ်ဖို့မစဉ်းစားသင့်ဘူးလားစဉ်းစားသင့်တယ်အခုခင်ဗျားတို့ကတရားအာထုတ်ပြည့်ရလားအဲတရားတော်တဲ့ကဆရာတော်တစ်ပါးကအေးမင်းတို့လည်းဟောတော်လည်းဟောတာပေါ့တို့လည်းစင်ပြေပါလေတို့လည်းကြောင်းရင်ကောင်းအင်းတို့ဘုန်းကြီးတို့ကစင်ပြေတာပေါ့တပည့်တော်တော့မောပါတယ်လို့အယံပင်မှန်းပါတယ်အဲကိုလိုက်နဲ့ကိုပဲလေပါတယ်မင်းတို့ကတရားမှအာမထုတ်တာလေဟာခွန်ကြီးအဲ့လိုတော့မပြောပါနဲ့အာထုတ်ပါလေလို့မင်းတရားအာထုတ်တာနဲ့ငါတရားအာထုတ်တာမတူလို့နေပါပါဘာဒုက္ခပဲလို့ကိုကတော့အရှုံးပေးရမယ်အဲ့တော့မှဘုန်းကြီးရဲ့လို့အဲ့လိုအချင်းချင်းတော့မပြောပါနဲ့လို့တရားအာထုတ်တာတော့ချမ်းသာဖို့မှမဟုတ်ဘူးလေငါချမ်းသာတဲ့တရားအာထုတ်တာလေပြီးတော့မှပြောပါအောင်လို့အဲ့ဒါဆိုရင်အချင်းချင်းတွေဟောမင်းတို့ကမှာတတိပဌံတရားအာထုတ်တာလေတဲ့ငါတရားအာထုတ်တယ်ဆိုတော့ငါတိယုတ္တတိယုတ်ကိုအာထားတာပြောတာသူကဘာဖြစ်လဲတယုတ်တန်းတယုတ်တွေပဲအကုန်လုံးအုံးရော့ဖြီးအောင်မီအားမမဟုတ်ပြီလေလာတဲ့လူတွေကလည်းဒီသူကိုရှိတယ်မဲဘုံဘုံသားတို့ကဟိုစာမီးဝဲနေပြီဘုံဘုံမေတ္တာလေးမို့အေးရော့ဘောမိန်လေးကအော်အော်အော်ဟာသူကပြိတ္တာရေဘုံဘုံတို့လိုတော့စီကာပကုန်ပြောကြမယ်ဆိုတော့အုံးအောင်အောင်လေးပဲအလုံးဖြစ်နေတာဟုတ်လားအဲ့တော့သူကပြောတယ်ငါတို့ကတရားအားထုတ်တယ်ဆိုတယုတ်အားထားတာကွာလေမြန်မာနိုင်ငံမှာရှိတဲ့တယုတ်စီးပွားရေးမှာတော့ဘလုံးလုံးတာဘာသာရေးကတော့ငါလိမ့်တာအကုန်ခံရတာပဲသူပြောတာအဲ့တော့ပြောကျင်တာပြိတ္တယ်ခင်ဗျားတို့ကတရားအားထုတ်ပါဆိုအဲ့တရုတ်ကြီးပဲအားထားမနေနဲ့တကယ်ယုံနာမှာမြင်တဲ့တရားလေးအားထုတ်ဖို့မလိုဘူးလားလိုတယ်ဒါကြောင့်ပြိတ္တယ်ဘုံဘုံတို့တွေဝိပဿနာတရားလေးအားထုတ်လိုက်တဲ့အခါကျတော့ယုံနဲ့နိုင်ရဲ့အမှန်ကိုမမြင်ဘူးလားအမှန်များညံတွေ့သွားရင်ပြိတ္တယ်စက္ကန်တိုင်းဟောဒီယုတ်တရားကြီးကယုံဟောင်းနေပေါက်ယုံဟောင်းနေပြောက်ယုတ်တိတွေပေါ်ပေါ်တဲ့ယုတ်တိကပြန်ပြီးတော့ဟောင်းအစိဟောင်းနေပြောက်စိတ်တည်ပေါ်ပေါ်တဲ့စိတ်တည်ကပြန်ဟောင်း
ီယုံဟောင်းစိတ်ဟောင်းယုတ်သိစိတ်သိတွေပဲပြိတ္တရေတခုပြီးတခုဘလောက်တောင်မြန်လဲဆိုနာယီလက်တံစက္ကန့်လေးလိုပဲဖြည့်ပြည့်ဖြည့်ပြည့်ဖြည့်ပြည့်စက္ကန့်တိုင်းပြောင်းမနေဘူးလားဖြည့်ပြည့်ဖြည့်ပြည့်ဆိုတာပြိတ္တရေစလို့ပြောရင်မွေတီမွေတီမွေတီတကယ်ဆိုရင်ပြိတ္တရေဘုံဘုံတို့ရဲ့ယုံနံတတိကံ့ဒီခန္ဓာကြီးလေဒီခန္ဓာကြီးပဲအတူတူလို့ထင်ရပေမယ့်ဘာနဲ့ဥပမာပေးလဲဆိုရင်ပြိတ္တရေမြစ်ထဲကိုမြစ်နှခမ်းမှာသွားထိုင်ကြီးမြစ်ထဲမှာစီးနေတဲ့ယူဟာဒီကခုနကရေလို့ပြောလို့ရသေးလားဟာခုနကရေဟိုရောက်သွားပြီလို့ပြောလို့ရသေးလားပြိတ္တရေတသွေးနဲ့တတန်နဲ့ပုံစံနဲ့ဖြစ်နေတဲ့အတွက်အာဒီကဟိုမှာလို့ဟိုမှာလို့ဒီမှာလို့မတင်နဲ့ပြိတ္တရေရေရေစီးသလိုပဲရေကတခါတဲ့ဒီညမှာရုတ်သိစိဒီကဟိုထွက်သွားဒီကပေါ်လာဒီကထွက်သွားနောက်ရက်ပေါ်လာတယ်မလို့ဒီတိုင်းပဲရုပ်ဟောင်းစိတ်ဟောင်းများသည်စက္ကန့်တိုင်းမွေးပြီးစက္ကန့်တိုင်းသိဖြစ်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 အဲ့ဒီနေရာမှာတကရုပ်သစ်စိတ်တွေတကပြန်ပေါ်လာပေါ်တဲ့ရုပ်သစ်စိတ်တွေကလည်းအကြံအမှုချက်ချင်းပဲဟောင်းပြီးတော့ဖြစ်ပြတ်သွားတာပဲဒီသဘောလေးသိလိုက်ပြီဆိုတော့ဘုံဘုံတို့ရဲ့ယုံနံသည်စက္ကန့်တိုင်းမွေးစက္ကန့်တိုင်းသိနေတယ်ဖြစ်ပြီးပြတ်နေတယ်ဆိုတဲ့သဘောတရားပေါ်မသွားဘူးအဲ့ဒီသဘောတရားပေါ်ပေါ်ကြတော့ပြိဿယဒါနာလေးဖြူနဲ့ရမှာ။သီလလေးဖြူနဲ့ရမှာ။ဘယ်ကိုသွား။ဝိပဿနာဘာဝနာလေးနဲ့စောစောကပြောတဲ့အတိုင်းတရားရှာကိုမှာတွေ့ဆိုတဲ့အတိုင်းကိုယုံနာမှာကိုတိုင်ရှုမှတ်ထားတဲ့မဟာတတိပဋ္ဌာန်နဲ့ဉာဏ်တွေ့ထားမှပြိဿယဖြစ်ပျက်ကိုမြင်တာ။ကိုယ့်ရဲ့ရထားတဲ့ယုံနာကစက္ကန့်နဲ့မွေးသည်ဖြစ်ပျက်ပဲလို့သိသွားရင်ကြံတဲ့အရာတွေကောင်းတာ ड़ी ဆိုတာ ड़ी တက်ရှိတက်မဲ့တီတီရှင်းရှင်းဖြစ်ဖြစ်ပြက်ပြက်အိုးငါရထားတဲ့ယုံနာတော်စက္ကန့်တိုင်းဖြစ်ပြက်နေတာပဲဘာဆန်းတယ်လဲဆိုတော့အတိစိတ်လေးဒီလောကဓာတ်နဲ့ကြုံလာရင်နေတယ်လားမနေတယ်လားဖြစ်တယ်လားမဖြစ်တယ်လားနောက်ဆုံးစောစောပြောသလိုကြိုက်တဲ့အချိန်သိကြိုက်တဲ့ယောဂလာသိရတော့မယ်ဆိုရင်ပြိဿယကိုအမတ်တတိလေးနဲ့ကိုပဲကိုခံစားနေရတဲ့ဝေဒနာကိုတော့စက္ကန့်တိုင်းတူမှုယောမှုတီမှုဖြစ်မှုပြောင်းမှုပြတ်မှုအကုန်လုံးတတိနဲ့ကတ်နေတော့ကြီးစရာအော်စရာလိုသေးလားတေးမာကိုကြောက်ပြီးတော့ငိုစရာလိုသေးလားဟောပရိသတ်ကြီးနောက်ဆုံးထွက်တတ်မှာအမတ်တတိနဲ့တည်သွားမယ်ဆိုရင်ကိုကောကော confidence ပေါ့ယုံကြည်တဲ့စိတ်လေးကဘာဖြစ်သွားလဲငါသည်ယုံတဲ့နံတတိကတ်အမတ်နဲ့သာတည်သွားရင်ကြောက်ရွံ့တွေဝေတဲ့စိတ်မရှိတဲ့အတွက်ကြောင့်ကောင်းမြတ်တဲ့လူချမ်းသာနတ်ချမ်းသာငါတည်ကြဖို့ပြန်ရလိမ့်မယ်ဆိုတဲ့အတွေးလေးတည်တည်ရမှတည်ပေမဲ့တည်ခြင်းစိတ်တော်မပေါ်နိုင်ဘူးလားဝမ်းသာမနေဘူးလားတကယ်ပဲတကယ်ပဲပြိတ္တကဘုံဘုံပြောမှုတယ်ဟောဤနေရာမှာဘုံပြောမှုတယ်ဘာပြောတာလဲဘုံဘုံကိုယ်တိုင်နောက်ဆုံးသူကတည်ပါတော့မယ်လို့သတ်မှတ်ပြီးပြီအဲ့ဒီချိန်မှာဝိပဿနာတော့မဟုတ်ဘူးဝိပဿနာမှတော့တမာတိတရားတအားတည်တော့ကြာသွားတဲ့အချိန်မှာပြိဿယခေါင်းကြီးကကွဲမတက်ခံစားရတဲ့အချိန်မှာတမထဘာဝနာကိုမှတ်လိုက်တယ်ယုံနာမှာဘာဖြစ်နေတာလဲမသိတမထရဲ့တည်နေတဲ့ဇန်တမာတိဟာလေစိတ်တွေကြီးပြီးတော့တကယ်ပဲပြိဿယဒါမှန်ကန်သောသစ္စာစကားပါဒီအချိန်လေးတည်သွားရင်သိကောင်းပါပဲဒါလောက်ကြီးလင်းဝမ်းမြောက်နေတဲ့စိတ်ကကောင်းတဲ့သုပတိဘဝတော့ငါပြန်ရမယ်ကြာရင်အဲ့ဒီဘဝမှာဝိပဿနာပါရမီတွေနဲ့ဒီလိုပဲတပြေးတပြေးနိဗ္ဗာန်သွားရမှာပဲဆိုရယ်စိတ်ကတည်ဖို့တော့ပြိဿယညှော်လင့်ခဲ့ဘူးလေပြောချင်တာကသမထနဲ့ဝိပဿနာကိုပြိဿယအစင်းမြင့်တဲ့ဉာဏ်အထည်ရအောင်ကြိုးစားအားထုတ်ကြည့်မယ်ဆိုရင်တို့ပြိဿယအဲ့ဒီကြည်နူးဝမ်းသာစိတ်ကြတော့ဒါနနဲ့လည်းမတူဘူးသီလနဲ့လည်းမတူဘူးတရားဝင်ကျင့်ပလူရတာနဲ့လည်းမတူဘူးဝေယဝိဇ္ဇဆောင်ရရတာနဲ့မတူဘူးဘာဖြစ်လို့လဲကိုရထားတဲ့ယုတ်နံရဲ့အဟုတ်အမှန်ကိုသိထားတဲ့အတွက်ကြောင့်စိုးရင်ရင်ကင်းပြီးတော့ကြည်နူးဝမ်းသာတဲ့စိတ်ဆိုတာအဲ့ဒီမှာအစ်စ်ကိုရပါလေမကောင်းလားအဲကြောင့်ဘုံဘုံတို့ဒီတနေ့တရားနန်းကိုထွက်သွားတော့မယ်ဆိုရင်နဲ့ဘုံဘုံတရားနာမယ်ဘယ်လိုပေးထားလဲပြုံပြုံလေးနဲ့ထွက်နိုင်ဖို့မလိုဘူးလားပြုံပြုံလေးနဲ့ထွက်နိုင်ဖို့ဆိုရင်ဒါနာလေးသီလလေးဟာတရားနာတာလေးဝေယဝဇ္ဇဆောင်ရွက်တာလေးနဲ့ကျင့်တတ်နေလို့ရမလားဘယ်ထိသွားမလဲဝိပဿနာဘာဝနာတိရအောင်သွားပါတကယ်ကိုပြုံပြုံလေးနဲ့ထွက်နိုင်သူဖြစ်မှာပါရှင်းပြီလားဘေကဝေပရိသတ်လေးပါချက်သာချက်သာပြီးတော့ကတ္တပုံညောကုသိုလ်ကောင်းဖို့ကိုပြုပြီးထားတဲ့ပုဂ္ဂိုလ်သည်ဝ
Wagada bonyo mimi yadari yudhya nadiya yabama Siyeji yongong yadeva tadi batam diyadom yakshin Vipatana nyamanya punya sayo shuma buam yadari bukuti Ida bisoga loga ilu bawa naik nadadi nita jita wam yawanta apsiya wabi Wampatane mula Beza madhiwe madhidi nyato lebe Dibiye dujyo yame naudaba lo bawa maapye Yame kaumya de dukri bawa go chu duigwe yadhare adwa jau Beza daba lo loga po na bawa adwa lebe Nanda di nita jita wam ya wanta apsiya babi Bapsi nae mula Edi asimyoti kumoha kwasi jana ba Hala Tia voi di omina magauna Kauna bo dobre da na yung li ne mabi ne Kamiyaro ye phomo holi po yi kano li da phonyi dao ma Prita ye di tambada ne vipata na da ma da ye Na thao shiku ne ka Tabi kamiyaro re alau nao duya baba na Peseyam balau kanga di si akkauzo nam yo ne be Makhwe mase be tu dwejo dua do bai tu dwege dua do pyo bido Akkau dain piyam bido ya la la di Eri pawana ye swa ave Ti bibi mo la Obeyata nandadi beso bandamalo nata Dopwa mabye wamyo wanta apsiya babi Topo galo diva wane namo anapa walo Wamyo wanta apsiya bade topo goti Mingati paunyam yato amya sumye deva wana kamo kuto go Kata ni ngaya dhane yukdiya nandiyama Aumye swane wamyo nange babi Iti to sinhi dawa jansi dwi to yu nebe Nanda di nita jita wamya wanta kya babi Pawana limya nyan dwi pilu Yo yare abyo shaji sama Palau kaune sara Yo bya bura kabari Hoela Minga di duga di kaumya di duga di bawadu Gado yau yati kiwi Piyo alo alo nanda di nita jita wam ya wata kya naik babi Idi do bhagawa bhuno chaupata khen paya shen guro miya jiti Aosa karuna shidwa amita apjen Bingyaro buge babi tadi Pritai idiyaku pedu hoge dale Yaswa paya hoge de diyaba Vema ho dale soye Taoti yuk sito shui chong doma hobari Yoba Pedu go chong yubido ho dale soye Anadabe the tejiye the mi Tumana dewi go a chong yubido ho dava Yoba Nada vaino yola grega nare ma yem ni ula Yeni re Prita ye Phitlare ajao ni ga Yasa bhiya lada daro ma Nada vaino vita kharo ma Turo korenga dhota bhani lo sodo nebe Turo ema Puru zen tangari myok miya swane Tanga myoso Tane abba natthau natthau Prita ye ema swanga jwane Babala Vita kajao ma ima ne Nathau, Nathabhinji Aimane, Nathau. Prithai, ni dhain juana, dhita nathanga nathau ya swangi saaswa, lueva mana. Malueva mele, ni dhain balo nile, launu nile. Eri ma prithai, Nathabhinji Aimane, Nathau, Nathanga nathau na launu nile. Akha keta kuwa, vashi le, soye. Eri kega, agulo yagwadiya iniya, yaswabhiyane, Nathanga romyadiyo, swanka chine, soye. Aku kelopo, eh jenoro ima, jemaro ima, kenapa? Sinomnya biyane tangari, suami nabari no, joge ba omo, lapi ja. Lapi yang berita ini, lapi kayari ini ya, mire. Eh, kenapa nino ima, anada bintati niyo lama la. Eh, malahu jemaro mapi dahu. Odato wita ga jau ma iyo lama la. Eh, baik madahu malahu. Oh, dini yawa malahu ini, nino alu lo mezo ini. Oh, nino alu benda ini benda tanggung, mudah malah, ule.
ဲ့အလူကပြည့်စုံတဲ့အလူမှမဟုတ်ဘူးဖိတ်ပေမဲ့ပရိသတ်လူတွေကမလာခြင်းဘူးနှစ်ယောက်တစ်ယောက်မှမပိုင်ပရိသတ်လာခြင်းလားဘာဖြစ်လို့လဲတတိဖြစ်လို့ထင်လို့လားမဟုတ်ဘူးတဲ့ပရိသတ်အဲ့ဒီခင်ကအနာတပင်ကြောင်းတကာနဲ့ဝိတာကကြောင်းမှလို့ဘုရားနဲ့တန်ခါကြီးရဲ့အနီးမှာအမြဲတမ်းဖြူစင်တဲ့တရားနဲ့လုတ်ကျွေးနေတဲ့ပုံကိုယ်ကြီးဖြစ်တော့အင်းနေကြွနိုင်တန်ခါကိုဘယ်လိုနေရာပြရမလဲဝိနည်းအပ္ပလောဘယ်လိုကတ်ရမလဲဘယ်လိုပြောဆိုရမလဲတန်ခါကြီးကဘယ်လိုအာဟာရကိုကြိုက်တယ်ဖုံးမေးတယ်ဆိုရင်တော့အနီးဆုံးတန်ခါနားမှာပဲဝကြုံငယ်ပြုတ်နေတယ်ဒီတကာကြီးနဲ့ဒီတကမာကြီးကပဲအတိဆုံးဖြစ်တယ်ဒါတော့အင်းနေကြွနိုင်ဝိနည်းတော်နဲ့ညီတဲ့စွမ်းကတ်တစ်ခုဖြစ်ဖို့တန်ခါချမ်းသာဖို့တန်ခါနဲ့ဘုရားရှင်လိုအပ်တဲ့ခင်းဝယ်ဘောစဉ်စီမံဓာတ်ဖို့ရန်အတွက်နဲ့ဝိတာကနဲ့အနာတပိပါမသာလေအဲ့ဒီခက်ကဆွမ်းကတ်တခုအောင်မြင်တယ်လူတွေကလည်းအဲ့ဒီလိုပဲလက်ခံကြတော့လေဝိတာကနဲ့အနာတပိကဘာအကကဲဖြစ်လဲဆိုရင်အလူရှင်တိုင်းကလာလာပြီးတော့သူတို့မှမျှပြီးတော့သွားတာဘုံဘုံတို့ဓမ္မကတိကလည်းဘယ်နည်းကိုယ်စားလိမ့်လားဘသူအိမ်သွားမယ်ဘသူအိမ်သွားမယ်ပေါ့သူတို့အိမ်ကိုမကတ်နိုင်ဘူးသူတို့ကတော့အိမ်ကိုမကတ်နိုင်တာပြိတ္တအိမ်မသံဃာဘယ်နှမချောတတော်သို့တော်ပြိသေအနာတပိန်တို့ဝိတာကတော့ဘလောက်အတုခုံးဖို့ကောင်းလဲအေးတဲ့တို့ကလည်းသူများတွေအလိုမှာကုသိုလ်ရအောင်ဆောင်ရွက်ရမယ်တို့အိမ်မှာလည်းဒီတန်ခါတတော်လစ်လက်လို့မဖြစ်ဘူးဆိုတော့လေကိုယ်စလဲရွေးရကိုယ်စလဲရွေးတဲ့အခါကျဝိတာကအကြောင်းပါကြီးကဘုသူ့ရွေးလိုက်လဲဆိုရင်သာသမီတွေအများကြီးနော်မိတွေလည်းအများကြီးမြစ်တွေလည်းအများကြီးသို့တော်အဲ့ဒီမှာဝိတာကအကြောင်းပါကြီးတန်ခါဒီနားမှာဝေယဝဇ္ဇဆောင်ရွက်စွမ်းနီကတ်စီမံဆောင်ရွက်တာတွေကိုစိတ်ပါဝင်စားပြီးတော့အတူတူကုညီလုတ်ကြိုင်ရင်နဲ့ဆောင်ရွက်ပေးတာဒီသူ့သားရဲ့သမီးညီမလေးတယောက်ပဲထက်ထက်တန်တန်နဲ့စိတ်ဝင်စားတယ်။ဒါတော့ဝိသကပြိဿရေသူမရှိတဲ့ချိန်တန်ခါတစ်ထောင်ကိုဆွမ်းနဲ့တကွစီမံဆောင်ရွက်ဖို့ရန်ကိုယ်စလဲရွေးတဲ့အခါအဲ့ဒီညီမလေးကိုငါမီးငါမီးတန်လျင်တန်ခါနဲ့ဝီနီလုတ်အောင်စီမံဆောင်ရွက်တဲ့တော့ဘာသာရဲကနေငါမီးတဲ့တနေ့တနေ့သံဃာ2000ဆာ2000ဆာဆွမ်းစီမံပြီးရင်ငါမီးလေးကအဖွားတောင်းဝန်ယူပါခွင့်ဆိုပြီးတော့မြည်လေးကိုကိုယ်စနဲ့ယူပြိတိုင်မကောင်းလားအများကြီးပဲနော်သာသမီမြည်တွေမြစ်တွေများပေမဲ့လူတိုင်းစိတ်ဝင်စားရင်အဲကြောင့်ဘုံဘုံကစောစောတုန်းကမေးတာဘယ်သူတွေဥဆောင်တာလဲလို့မေးတာဘုရားဘာသာတွေဒီနန်းထဲမှာအများကြီးရှိပေမဲ့လို့ပြိဿရင်ဥဆောင်သူနင်းတယ်လို့ထင်တော့ကိုမေးတာပုံဝင်လည်းနဲ့ပြောရတယ်။ဘာဖြစ်လို့လဲ။တနစ်လာလဲချစ်ကုန်။ဟဲ့ကောင်ချစ်ကုန်လို့မင်းတို့လမ်းထဲလူတွေရောရှိသေးလား။ဟာရှိပါတယ်ဗျာ။ဘာဖြစ်လို့လဲ။ဘယ်သူတွေလုံးနေမှာကောင်ဒါမသိဘူးလို့မင်းမဲ့လာလာရှောက်နေတာ။ဘာဖြစ်လို့ဒီနေ့ဒီနေ့မနေ့အတိသူ့ဆရာကျုပ် information မရသေးဘူး။ကျုပ်ကပြန်ဆန်းလာ။တော့ချစ်ကုန်။မင်းတို့တရားဝင်ဖြစ်လာ။ပြိဿရင်ကျုပ်ပြန်မေးရတယ်ဒီတပွဲပဲရှိတယ်။ဟာဖြစ်တယ်ဗျာမသိဘူးလေဝါလို့မင်းစီကပန်းမလတ်လည်းမရောက်ဘူး information လည်းမလာတော့ငါတရားပွဲဖြစ်လာလည်းမသိပြက်လာလည်းမသိလို့ဒါဖြစ်တယ်ဆရာတော်တဲ့အဲ့ကြမှာ तू ကပြန်ဆိုဆရာတော်ဒီကဘယ်လာကြွားမလဲမင်းဘယ်တော့ကြွဘူးလေလေကွာလို့အပေါ်တယ်မပြောပါနဲ့ငါလာပါမယ်တော့ဘုမောကမာနမထားပါဘူးမဖြစ်လို့တဲ့ဩအခက်ခဲဆိုတာရှိနေတာပဲကိုလက်ခံပြီးရင်ခေါ်လိုက်တာပဲသို့တော်ပရိသတ်တချို့ပွဲတွေကျတော့မေးရတာမမေးလို့မရဘူးဟိုကိုကပရိသတ်မမေးပဲကြွားရင် तू ကပြက်ရင်ပြက်နေမှာဟုတ်ရပါတယ်နိုင်လက်တင်နေပဲခေါ်ပြီးလမ်းနဲ့ထိုင်ပြီးပြန်သွားမှာလားအဲကြောင့်လမ်းပြီးတော့မှဟာချစ်ကွာမင်းငါတော့ဖြစ်ရင်ဖြစ်တဲ့အကြောင်းတော့တော့ရှောက်လိုက်ကွာလို့ငါကဘုံမွေဒီပြောတယောက်တည်းပတ်ပြီးနေမှာအားလို့ပါအေးကွာငါတော့မင်းလာကုလုပ်ပြရမလို့ဖြစ်နေဟုတ်လားအဲကြောင့်ပရိသတ်အခုဝိတာကရွေးလိုက်တာလေသဘာဝကြလားမကြလားသာသမီမြင်းဖြစ်နေဘလောက်များများတော့ဘာသာတရားကိုမထက်တန်ရွေးသလားအေးဒီမှာလည်းပဲထတ်တန်တဲ့လူတွေရွေးသားပါရွေးသားပါပြိဿရေအကယ်၍များပြိဿရေချုပ်ကေဝါထီဒီပါတွေပေါက်ပြီးအမေရိကန်တွေပါတွေထွက်သွားရင်ခင်ဗျားတို့94လမ်းကျောက်ကဘယ်သူဖုံးဆက်မှမသိဘူးဘယ်သူနံပါတ်မှလည်းကျုံမသိဘူးအဲ့တော့ပြိဿရေဝိတာကလည်းအဲ့ဒီလိုရွေးတယ်အနာတပိန်ကျောင်းတကာကြီးကလည်းအဲ့ဒီလိုပဲဟာဟုတ်တယ်ငါတို့အိမ်မှာလည်းတန်ခါတစ်ထောင်လစ်လက်လို့မဖြစ်ဘူးဆိုပြိဿရေရွေးလိုက်တော့အနာတပိန်ကျောင်းတကာကြီးကသမီး3ယောက်တည်းမှာမဟာသူဘဒ္ဓါဆိုတဲ့သမီးအကြီးကိုရွေးလိုက်သမီးကြီးအဒီလိုပဲအဖေရွေးပြီးတဲ့တောင်းအောင်ကြည်အောင်ထမ်းဆောင်သို့တော့အချိန်နဲ့အရွယ်ရောက်တော့သမီးအကြီးမဟာသူဘဒ္ဓါကြီးကအိမ်အောင်ကြယောက်ျားတော့ပါသွားသူ့အိမ်လိုက်သွားတယ်ဒါကသမီးအဲ့လက်ဇူလာသူဘဒ္ဓါတောင်းပြီးဇူလာသူဘဒ္ဓါလည်းအချိန်နဲ့အရွယ်တော့အိမ်အောင်ကြတော့အမျိုးသားတော့ပါသွားပြန်နံပါတ်3ဖြစ်တဲ့သမီးလေးသူမနာဒေဝီလက်ထဲကိုတကဒီကိစ္စရောက်တာအဲ့ဒီမှာပြိဿရေသူမနာဒေဝီလေးကြတော့
ตุจาတော့အိမ်တော်သားမွေကိစ္စကိုလုံးဝစိတ်မဝင်စားတကိုယ်ဤအပြိုကြီးဘဝနဲ့ပဲဖရာသာတော့တန်ဃာတော့အရှင်မြတ်တွေကိုဖြူစင်တဲ့ဒါနကောင်းမှုကိုနေတိုင်းဆွမ်းတဲ့တကွလူဝဲတမ်းဝဲဝဇနေတရားစီစဉ်သီလဆိုတာလည်းပြိတ္တိုင်အမြဲတမ်းကိုဖြူစင်တဲ့အကျင့်သီလကိုကိုယ်ခါလက်ပြီးထိန်းထားတယ်နေ့စဉ်နေ့တိုင်းသူမနာဒီဝီလေးရဲ့တဏ္ဍာမှာပြိတ္တိုင်တန်ဃာတထောင်ကိုလူနေတဲ့ဆွမ်
any ma prida ni atu kho sia wan da sia kaw na mana bai tan ga ri kaisa 12 nai mon le do bi bi le so ya jan ne a chain nai a chain nai ma tu mana dewi le ya so so byo lo ei naw tan mwe kaisa le ma shi naw prida ni naw ta ni a twa nya ni si man jing ma yauk ta mya kala ban lo ma mi mi ei ma bai ya tha de yauk tya nan dia ko vipadana ku to le ne a mye nan ni ba de ma kaw na တကယ်အချင်းယူမယ်ဆိုရင်အချင်းစရာအချင်းကလူကိုဆွဲတာလားလူကအချင်းကိုဆွဲတာလူကအချင်းကိုဆွဲတာပါပဲပြီးတော့သုမနာဒေဝီဒီမနက်ပိုင်းမှာဖြူစင်တဲ့ဒါနသီလကိုအခြေခံနှစ်သက်နေတဲ့စိတ်ကြည်နူးနေတဲ့စိတ်ညာအိုးငါမှာဖြူစင်တဲ့ဒါနတွေရလိုက်ပြန်ပြီတည်းရဲ့ဖြူစင်တဲ့သီလတွေရလိုက်ပြန်ပြီတည်းရဲ့ကျေနပ်နေတဲ့စိတ်လေးမှာပြိတ္တရနှစ်သက်တဲ့ပီတိမဖြစ်နိုင်ဘူးလားဝမ်းမြောက်တဲ့သောမနတမဖြစ်နိုင်ဘူးတရားမှတ်တယ်ဆိုတာပြိတ္တအဲ့ဒီပီတိနဲ့သောမနတအခြေခံနေတဲ့အချိန်လေးမှာမိမိရှုမှတ်မဲ့အာယုံကိုရောက်အောင်ပို့လိုက်တာ ਨੇ အဲ့ဒီမှာ concentrate ရဲ့တမာတိကအဲ့ဒီမှာတည်တာတမာတိတည်ပြီဆိုရင်ယုံနဲ့နံရဲ့အမှန်ကိုညံထဲမှာတည်လိုက်ပြီးစက္ကန့်တိုင်းမွေးတည်အဲ့ဒီမှာတွေ့ပြီးစက္ကန့်တိုင်းဖြစ်ပြအဲ့ဒီမှာတွေ့အဲ့ဒီကနေမယံမနဒလဆက်ဆက်မှတ်သွားရင်မညံဘုံညာအထိဆိုင်ပြီဒါဆိုရင်သုမနဒေဝီတင်ပြိတ္တရဲ့ဒီစဉ်အောင်မြင်အောင်ဖြူစင်တဲ့ဘာဝနာတရားကိုပွားနေတဲ့အတွက်ကြောင့်မညံဘုံညာဆိုင်လားမဆိုင်ဆိုင်တာပေါ့ဒါကြောင့်ဒုပ္ပလိသကဘုံဘုံကပြောတာဗုဒ္ဓဘာသာတွေမှာဖြူစင်တဲ့ဒါနသီလအားတွေကောင်းပေမဲ့အလွန်နီးပြီးအလွန်လွယ်တဲ့ဘာဝနာတရားကိုတော်တော်များများနှီးမနေဘူးလားနေတယ်ဒါကြောင့်ဘုံဘုံကပြုံပြုံလေးနဲ့ထွက်ခွာနိုင်ဖို့ရန်အတွက်အဲ့ဒီဘာဝနာလေးနဲ့ပျော်နိုင်တဲ့ပုံကိုဖြစ်အောင်ကြိုးစားပါလို့ပြောတာအဲ့လိုနဲ့ပြိဿယဒီနေ့သုမနာဒေဝီလေးအရာတွေအပြင်းပြားရယ်သူသိတယ်ငါသိရတော့မယ်တပည့်တွေပြောတယ်ဟဲ့အဖေရှိတဲ့နေရာသွားပြီးရှာကြစမ်းပါအဖေကိုပြောလိုက်ငါကျမ်းမာရေးအတော်ကိုလွန်ကဲနေပြီငါသိရမယ်ထင်တယ်သွားပြောလိုက်ပါတပည့်တွေကမြင်မြန်သွားပြောအဖေရတဲ့သိရမယ်ထင်တယ်ဆိုကြောက်ကြောက်နဲ့အပြင်းပြားလားပြိဿယအဖေကပြားပြားတနေနဲ့ပြန်လာပြီးမင်းသုမနာဒေဝီလေးကဟောတတလုံးပတ်လာတဲ့ဘာဝနာရဲ့ကုသိုလ်စွမ်းအားသည်အဲ့ဒီချိန်မှာဝေဒနာကပင်ပန်းနေပြီမဲ့ရှင်ဘက်ပေါ်မှာလက်လေးနှစ်ဖက်တင်ပြီးတော့ခံစားနေရတဲ့ဝေဒနာကိုမဟာတတိပဒံဝေဒနာနုပဒနာနဲ့မှတ်ပြီးတော့ပြိဿယညီညီလေးနေတာညီလည်းမညီဘူးအော်လည်းမအော်ဘူးငိုလည်းမငိုအပြင်းပြန်ရောက်လာတဲ့အဘိအနာတပင်သတိကအနာမတိုင်းရှင်ဘက်ပေါ်ကသမီးလက်လေးကိုပေါ်ပေါ်လီဆုံးပြီးသမီးလေးသမီးလေးသုမနာဒေဝီသမီးလေးသမီးလေးအကျင့်ကြီးနေကောသုမနာဒေဝီပြိတ္တမျက်လုံးလေးတစ်ချက်ဖွင့်ကြည့်နေဘာတော့မောင်လေးရဲ့ခေါ်လိုက်တာထက်နေတာပဲမောင်လေးရဲ့ကဲဘာတော့အမလေးပြိတ္တရေသူ့အဖေကိုဘယ်လိုခေါ်လိုက်လဲဘာတော့မောင်လေးရဲ့ခေါ်လိုက်တာအကျင့်ကြီးထက်နေတာပဲဆိုတော့အနာတပင်ပြိတ္တရေသမီးလက်ကိုဆုံးရမျက်လုံးပြူရဟဲ့သမီးအဖေလေးအဖေခေါ်နေတာသမီးရဲ့အဖေခေါ်နေတာသမီးတွေခေါင်းကနားနဲ့ပြောနေတာလားယအဖေခေါ်နေတာအဖေခေါ်နေတာပရိသတ်ရေလက်လေးကိုနည်းနည်းလေးပို့ဆုပ်လိုက်ပါပေါ့တခါတည်းပရိသတ်သုမနာတီဝီရဲ့မျက်လုံးလေးဖြင့်ဖွင့်ကြည့်ပြီးပြုံးပြုံးနေဟောမောင်လေးရလေအမသိပါတယ်အမခေါင်းကနားပြောတာမဟုတ်ဘူးတကယ်ခေါ်နေတာပါမောင်လေးရလေပရိသတ်ရေအနာတပိမခံစားနိုင်တော့အမလေးသမီးရေဒီနောက်ဖြူစင်တဲ့ဒါနသီလဘာဝနာကုသိုလ်အကောင်းတွေရှိရတဲ့ငါသမီးသေးကန်ကြီးကြမှာခေါင်းကန်းတွေအဖေကမောင်လေးမောင်လေးနဲ့ပါးစပ်ကမချပါလားအဖေဘာလို့ပြောနေတာငါသမီးရင်မျက်လုံးဖွင့်နေတော့မမြင်ဘူးလားအခွာပြောင်းလားနောက်ဆုံးပြိဿယလက်ကလေးကိုကြည့်ကြည့်ပါအောင်ဆုပ်အဖေရဲ့ပါးနာမှာသမီးလက်လေးကပ်ပြီးသမီးရင်တရားမှကြောက်နေလို့ခေါင်းကန်းတွေပြောနေတာလားအဖေကိုရှင်းအောင်ပြောစမ်းပါငါသမီးဘာလို့အဖေကိုအဲ့လိုခေါ်နေတာလဲငါသမီးတရားမှကြောက်နေတာလားမျက်ရည်တွေကပြိတ္တရေရွှဲဆိုးပြီးတော့သမီးလက်ကလေးတော့မျက်ရည်တွေထိတဲ့အချိန်သ
သမီးရပရိသတ်လက်ကလေးပေါ့ဒါဆိုမောင်လေးရေအမတီးရမှာမကြောက်ပါဘူးခေါင်းကထားလည်းမပြောပါဘူးအမတီးမှာဘာဖြစ်လို့ကြောက်ရမှာလဲမောင်လေးရေအမတီးရပါလေပြောပြောလေးပြောပြီးတော့ပရိသတ်တီးရပါလို့လည်းပြောပြောလည်းပြောပြီးတော့ကဲမြန်ရှင်းအောင်ပြန်တီးပြီးပေါ့ဗျာဘာဖြစ်ပြီလဲတီးပြီသူတီးမှာပြန်မှာကျုပ်တရားတနာကြီးတည်တော်မယ်ဟုတ်လားဘာဖြစ်သွားပြီလဲ သေးသောဘီသေးသောသေးသောတဲ့အဖေလို့ခေါ်သွားတာဟာအနာတပိန်ဘလောက်ခံစားရမလဲပရိသတ်ကြီးကိုချင်းစာကြီးလေးအမလေးသမီးတလောက်တန်ခါ2000နဲ့နေ့စဉ်ပြုတ်နေတဲ့ဖြူစင်တဲ့ဒါနာကုသိုလ်ပိုင်ရှင်ဖြူစင်တဲ့အကျင့်သီလပိုင်ရှင်ရုံဏံကိုလည်းနေတိုင်းပွားနေတဲ့ဖြူစင်တဲ့ဘာဝနာပိုင်ရှင်ကသမီးလေးတေဃာနီးကြတော့ကြောက်ကြောက်ရွံ့ရွံ့ခေါင်းကထမ်းနဲ့သေးသွားရတယ်ဖြစ်မှပြလေကသမီးရဲ့ မြတ်ရည်စက်တီတန်းတန်းနဲ့ပဲသမီးအယုတ်လောင်းကိုမိသိန်းကျော်ပြီးလဲပြီးတော့ပရိသတ်ကြီးအိမ်မပြန်နိုင်ဘူးဇေတောရွှေကြောင်းသွားရက်စွာဘုရားကိုဖြစ်ကြောင်းကုံစင်နဲ့ရှောက်လိုက်ရက်စွာဘုရားဟဲ့ကြောင်းတကမင်းငိုလိုက်တာကွာမင်းသမီးကမင်းကိုဘယ်လိုခေါ်သွားလို့မင်းအဲ့လောက်ဖြစ်နေတာတော့တည်တဲ့အထိဗျာသမီးကိုမောင်သမီးကတပည့်တော်မောင်လေးမောင်လေးပဲခေါ်သွားတာဗျာပရိသတ်ကြီးဖြစ်ကြောင်းကုံ
ti de de. Min tham mi gaya ong gara ne chao chao yun yun khora mo bhu chao na ga ye. Min wan miyo wan ta phi lai ba de. Min go dake eri lo kho doa da. Asin miya le maung li lo kho ba de tu. Balu lo dhabi do gaya ong gara ma kho ben di ma le. E min ga thi na go chao na ga de. Loka da bo ya do. Min ga mui da do. Min tham mi ho ba de. Dhamma da bo ne ji. Min tham mi li ga ni dan phu se ne dhana ti la kudu go chi ka. Yadare Yodhya Nandiyago Aare Achei Naima Achei Yao Yubiro Shuma Laida Kware Tu Tire Achei Ma Tu Asenga Dagaragami Manya Honya Saide Dagaragam Amyutamili Achei Ne Ti Song Dwara Tanya Menga Dhamma Asenya Soya Toda Vame Chintiro Tu Aau Dasen Neino Mengo Maungli Lo Khobi Men Sa Ato Bo Tati Pi Dwara Bhakwa Ke Brita Maungli Lo Dage Khola Makwa Bhāsīne khā, dhamma asīne khā rā, dhagarāgāni tōdā bāngā bālī pīyatvārā. Māunglī pīyatvārī, eidāma anādabīnī om. Dhabīdā dhamīgā, imāni ādhūdārā umā, dhagarāgāni pīyatvārā bīyā, pīyatvārī dhyāngdākā. Om, dhabīdā arāsūyī, jīnā vāntā bāgī bīyā, anādabīnī yāyī padīnā yūnā. Eidāma yāsvā bīyākā, eidāngdākā Dhani Tijin Diyane Yensayne Khama Minta Mino Bhe Tijin Go Machao Yon Yadhare Dhamma Asene Mimi Dwaya Nani Ayo Pyunayne Khama Pyong Pyong Nene Thwan Nai Aung Choza Jabu Lure Eri Ma Phyaga Khobare Eri Ma Nadabhinga Thasuyen Dabhido Tamine Akhu Phebawa Yau Nile Phyaya Phebawa Yau Ya Maale Tuti Da Nat Yema Dagraga Nat Tamine Akhine Nat Sise Go Khansa Nibi Kwa โกตุติดานัตติยောက်มาติณีเนี่ยตุมนะเทวีตีดาတော့ပြုံပြုံလေးเนี่ยထွက်သွားတာငိုယိုပြီးတော့ထွက်တယ်။ဘာရဲ့စွာအား။ဘာဝနာရဲ့စွာအားပဲ။ဒါကြောင့်အာလုံးတို့ဓမ္မဆွေတော်မျိုးတော်လေးဒီလိုဒါနတိလအောင်ဝေးကြီးကလည်းစုပေါင်းပြီးတော့ကြိုးစားပြီးတော့ဆင်နွှဲရမှာပါပဲ။တို့တော့ကိုယ်ကိုယ်မှာပဲကိုယ်တိုင်ရှာခွင့်ရတယ်။ဘာဝနာအောင်ဝေးများနဲ့ကြိုက်တဲ့အချိန်ဒီလောကကထွက် ပြုံပြုံလေးနဲ့ထွက်နိုင်ဖို့မလိုဘူးလားလိုပါတယ်ဒါကြောင့်အားလုံးဘာဝနာတိုင်အောင်ကုသိုလ်များကိုရအောင်ယူနိုင်ကြ၍ကြိုက်တဲ့အချိန်ထွက်ရပါစေနေလေပြုံပြုံတည်လေပြုံပြုံလေးနဲ့ထွက်ခွာနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း Dīdī dāmu dhūdā bodhī nā tūnī dāvā dhamā dhītanā Avīnā dhanā saitī nā dhādhū dhādhū dhīvādhātā Tārāo dhīyānā lā jāvārī nyārākārā māpāng dhūrākāndu Dōmī dhī dhūrākāndu amāndu dhī Tuddha bodhina dhana dhila tamadhi jinyane sa shenta
ဘောဓိတအပြာပြာကိုပြီးစွန်းတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှဒီတိတံတဆင့်ခံငါဟောကြအတော်ဣမတမထေတနာဘဝခန္ဓာယကြရဲ့အခြင်းလေးမှာဖရာတရားသံဃာအစေရဏမြတ်သုံးပါးရဲ့သာသနာထွန်းကားတဲ့နေရာမှာလူဖြစ်ပါလျက်ငယ်နေ ภาวนากุโดลีเนี่ยเปี่ยงๆลีมาดีบวายีเนี่ยมามณีนายดีบวายีเนี่ยก็มาถั่วควานายเพียงอลนโง่ชุ่มนายเนี่ยอัตวัจจังเปี่ยงๆลีเนี่ยดีนายเปี่ยงๆลีเนี่ยถั่วควานายบ่ยังภาวนาอ่องบ่ได้อ่องยะอ่องอยู่บ่ตะดีปี้ไล่ได้อีเตยะเทศนาดอเม็ดก็ตัวนี้ตวะหาก้องสวาอยู่ตีนาจายะก้องยี้ดิเพียง အဝိနန္ဒနာစေတနာလွန်နှစ်သာရှင်လံဝံမြောင်းဝံသာပီတိဖြာကြကုန်လျက်အဝိနန္ဒနာစေတနာကိုရောကြီးကတော့ငါတို့ကိုတတိပေးလိုက်ပြီငါတို့မနှက်ဘာငါကစားပြီးတော့ဘယ်နေရာမှာဘယ်လိုတရားရှာရင်ကောင်းမလဲရေလို့ရလိုက်တဲ့တရားလေးပေါ်မှာသံဝေကညာတွေရအောင်ယူပြီးတော့ တနည်းနည်းတစ်ချိန်ချိန်ခေါရီကိုတော်နဲ့များပြန်ပြီးတော့ဆုံးတဲ့အခါမှာတပည့်တော်ဘာဝနာတရားတွေနဲ့ခေါရီဘဝကြီးမှလည်းပြုံပြုံလေးနေနိုင်ပါပြီဖရာကြိုက်တဲ့အချိန်သည်ရေရေရင်ပြုံပြုံလေးနေနိုင်တဲ့ပုဂ္ဂိုလ်လည်းဖြစ်ပါပြီဖရာရေလို့ခြေနဲ့တဲ့စကလုံးလေးနဲ့ငါလျှောက်လိုက်အောင်မယ်ရေလို့မရသေးပေမဲ့ရမယ့်တရားလေးကိုကြိုကတွေးပြီးတော့ ကြည်ကြည်နဲ့နဲ့ကြည်ကြည်လင်လင်ဝံမြောက်ဝံသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်သောသူတော်ကောင်းသုံးမြလောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုဘာသထာသုံးကြိမ်သုံးဝနှုံးညွှန်အား၍ ကောင်းစွာမသွေကျွေးလိုက်ပြလီကိုရာသတိသာဓုသာဓုသာဓု